ယနေ့သာသနာတော်2554ခုနှစ်သူတော်အခေါ်စာ1382ခုနှစ်တရင်ပြောလာဇန်တရက်ခရစ်နှစ်2010ပြည့်နှစ်အောက်တိုဘာလ9ရက်ရန်ကုန်တိုင်းစံကြောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သီလီမင်္ဂလာနာကမင်းကျောင်း၌အတွင်းသာဆင်ရမပူဇော်သောကလေးများဓမ္မဒါနလူရှင်ဖြစ်ဦးကျော်ဇန်ဒေါ်နန်းခေနောင်းမိသားစုအမှတ်6မြေဆောင်ရှိဘီတူမိုးဝဲလန်းစံကြောင်းမြို့နယ်ကမတ်တီဆင်ကျင်ပါ၍ယေလိမြတ်ဓမ္မကျောင်းလာကြကုန်သောဓမ္မဆွေတို့မြို့တော်ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့ပေါ့စုညီညာဆင်ကျင်ပါပူဇော်သောဓမ္မသဘင်ဝဲဟောကြားပါသောထို့သောဝိတကမလာရှိသောဗုဒ္ဓရှင်တို့၌အစိုးမိစကားများကိုခြေခံတန်စာဆင်ဟောကြားအပ်သောကိုနှင့်လိုက်တာကိုယူပါအမိပေသောတရားတော်ဗာတရားနဲ့ကိုနှင့်လိုက်တာကိုယူပါကိုယူပါတရားတရားတော်ကိုဟောကြားမိမနာကြားမိဘုရားတို့လုပ်ငန်းစဉ်တိုင်းမှာတရားရရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောင်မြတ်ကြီးနဲ့တကားအနန္တောနန္ဒာငါးပါးရဲ့ကုန်ချီစုကိုအာယုပြုပြီးတော့ဘုရားခွန်ကြီးစွန်ကြီးစားတဲ့အနန္တောနန္ဒာငါးပါးဘုရားရှိခိုးလေးနဲ့တန်မြိုင်ဖြည့်ဖြည့်လေးနဲ့ယုဂပူဇော်ကြရအောင်အလုံးလုံးလေးချီမျက်နှာလေးချနှုတ်ခါနဲ့ယွန်းစိတ်ခါနဲ့ညွန်ရင်နဲ့ပူဇော်ကြမယ်Hola Hola Hola
ငါသည်သမထဘာဝနာကိုလည်းစနစ်တကျမပွားများခဲ့မိလေခြင်းကွယ်ဝိပဿနာဘာဝနာတရားကိုလည်းစနစ်တကျအာမတုခဲ့မိလေခြင်းကွယ်လို့ခံပြင်းတဲ့နှလုံးမသာခြင်းတို့သည်မာဟောတာပုရှိန်ဒေါသဒေါမနာဖြင့်သောကအဖျားများသင်တို့မဖြစ်ကြပါကုန်လင်အယံဤတိကဟောတုံမကံသင်ချစ်သားချစ်သမီးတို့အတွက်အမကံပွင့်တော်မူပြီးကြတဲ့ငါဘုရားရှင်ကိုယ်တော်မြတ်ကြီးအဆူဆူတို့ဤအနုသာလနီတသက်ပလုံးလိုက်နာကျင့်သုံးအပ်တဲ့အဆုံးအမဩဝါဒသာသနာတော်ပါသည်ဘုန်းကြီးတို့နေ့တိုင်းနေ့တိုင်းဒီစကားလေးနဲ့ဖွင့်ကြရအောင်ပြီးတော့ဒီစကားလေးရဲ့အဓိပ္ပာယ်မင်းကပြောပြီးပြီဒါလေးတစ်ခေါက်ပြန်ပြောမယ်နံပါတ်1ဖရာမိတ်နဲ့စကားအရက်စကားလေးနဲ့ပြောရင်ဗာလဲနေတိုက်တွန်းနေခြေသားခြေသမီးတို့မင်းတို့ရထားရဲ့ယုတ်တရားနန္တရားကြီးကိုဒီတိုင်းကြီးပြစ်မထားကြနဲ့တဲ့သမထဘာဝနာဝိပဿနာဘာဝနာတစ်ခုခုလေးနဲ့ဖြစ်စီနှစ်ခုလုံးနဲ့ဖြစ်စီမင်းတို့ပါလုပ်မယ်ပွားများကြပါဟုတ်လားမာပမာတ္ထမိမိကြီးနဲ့မနေပါနဲ့ဟုတ်ပြီလားအေးမင်းပါပြမယ်မိမိရောရောပေါ့ပေါ့ဆာဆာနဲ့နေကြမယ်ဆိုရင်တော့နာရင်တရားနေဆက်လာပြီ။အိုရင်တရားကလည်းလာပြီ။အိယာထပ်မှာနေရပြီဆိုရင်နဲ့ကိုကိုယ်တိုင်သမထလေးပွားခြင်းနဲ့ဘယ်လိုလုပ်ရပါမလဲ။ဝိပဿနာတရားလေးနဲ့နေခြင်းလိုက်တာငါဘယ်လိုမှတ်ရပါမလဲကွယ်။ပရိသတ်ရဲ့အဲ့ဒီအချင်းကြမှတောင်တကြီးစွာရတတ်ပါတယ်။ဒီစကားလေးသုံးလုံးကိုအမြင်နဲ့တတိပေးပေးပြီးတော့ဟာငါမိလို့မဖြစ်ဘူးဘုရားပြောထားတယ်မိရင်ကနောင်တပူနောင်နဲ့မျက်ရည်တွေကြာရလိမ့်မယ်ကိုယ့်အကိုခန္ဓာခန္ဓာတတိပေးမှန်ပါဗျာဟုတ်ပြီနော်မှန်ပါဗျာကျော်တတိပေးစကားနဲ့မင်းကအကြောင်းလေးပြန်ဆက်တော့မင်းကတရားအဆုံးမှာအနစ်ချုပ်လိုက်ရင်ပြိတ္တရဲ့အိုခြင်းနာခြင်းသိခြင်းမဆုံးတာဒီဘာကြောင့်ခန္ဓာဘဝအသစ်တွေရနေခန္ဓာအသစ်တွေမလာဘူးလားလူဖြစ်ရင်လည်းဒုက္ခန္တာနတ်ဖြစ်ရင်လည်းနတ်ခန္ဓာမြမဖြစ်ရင်လည်းမြမခန္ဓာတိရစ္ဆာန်ဖြစ်ရောဘယ်ခန္ဓာရရရပြီဆိုရင်ကိုယ်မယ်နာမယ်သိမယ်ဒါပဲစီနီယာတိုင်းသွားရင်တော့မသွားရင်နာမယ်သိမယ်ပြတ်မလားအကြောင်းရဘူးလားဒီတော့အိုရနာတာသေးတာကိုမကြုံရင်ဘူးဆိုရင်ဟာအရင်မရအောင်လုပ်ရမလဲခန္ဓာအသစ်ဘဝအသစ်မရအောင်လုပ်ရမယ်ဟုတ်လားဒါဆိုရင်ခန္ဓာအသစ်ဘဝအသစ်ကိုရစေတဲ့ဘဝတဏ္ဍာတဲ့ဘာကြောင့်ဖြစ်တာလဲဘူမိယကြောင့်ဖြစ်တာပါဘုရားအစင်းဆုံးပြောရရင်ဟောဒီရထားတဲ့ခန္ဓာရဲ့အပြစ်ကိုမမြင်လို့ခန္ဓာရဲ့အပြစ်ကိုမမြင်ချစ်ခင်နေတဲ့အခါကျတော့ဒီခန္ဓာလေးနေပဲနေရတာပြောဟောခွဲရတော့မယ်တည်တော့မယ်ဆိုတဲ့အခါကျတော့သားမခွဲသမီးမခွဲဆွေမျိုးမခွဲပစ္စည်းမခွဲမခွဲနိုင်ရလေပဲပါလာတဲ့အခါကျတော့ဒီခန္ဓာလေးနေရတာအဲ့ကျတော့အပြစ်မြင်နေတာချစ်ခင်နေတော့ပြိဿရဲ့နောက်တဘဝပြန်မရပြန်ဘူးဒါကြောင့်ဘဝအသစ်ခန္ဓာအသေးရရင်အိုခြင်းနာခြင်းသိခြင်းဆင်းရဲကြုံမယ်အိုခြင်းနာခြင်းသိခြင်းဆင်းရဲမကြုံရင်ဘဝအသစ်မရအောင်ကြိုးစားရမယ်ဘဝအသစ်ဘာကြောင့်ဖြစ်လို့ပြန်ပြေခါရှာလိုက်တော့ရထားတဲ့ဘဝခန္ဓာပေါ်မှာတွေ့တာတဲ့စိတ်မလာဘူးလားမလာဘူးတွေ့တာတဲ့ခန္ဓာပေါ်မှာတွေ့တာတဲ့စိတ်ဘာကြောင့်ဖြစ်တာလဲလို့ပြန်စဉ်းစားပြန်သုံးသပ်လိုက်တော့ဟောဒီခန္ဓာရဲ့အပြစ်ကိုမမြင်ဘူးဒါကြောင့်ခန္ဓာအပြစ်ကိုမမြင်သမျှချစ်ခင်နေမယ်ချစ်ခင်နေသမျှပူရနာရသေးတာကြောက်တယ်လို့ဩမနေနဲ့လာမှာပဲဒါကြောင့်ဟောဒီခန္ဓာရဲ့အပြစ်ကိုမြင်ဖို့
ခန္ဓာကင်းခြင်းရဲ့ချမ်းသာနိဗ္ဗာန်ချမ်းသာကိုရဖို့ကြတော့နာယုံနဲ့ပြီးပါမလားပြီးပါပါဘာလို့ရတော့မလဲပါသို့ရတော့မင်းဒါကြောင့်ပြည့်စုံပြန်ခြင်းကိုတော်မြတ်ကပြောထားတယ်ရှင်သာရှင်သမီးတို့မင်းတို့ဒီအိုရင်နာရင်သိရင်တရားကိုကြောက်တယ်ဆိုရင်အိုရနာရသိရတဲ့ဘဝကင်းတဲ့တရားကိုရောက်အောင်ရှာအိုရင်နာရင်သိရင်ကိုကြောက်တယ်ဆိုရင်အိုရင်နာရင်သိရင်ကင်းတဲ့နေရာဒီပါပဲရှိတယ်နိဗ္ဗာန်ဒီတော့အနစ်ပြန်ချုပ်လိုက်တရားအထုတ်တာဒီဘာကြောင့်တရားအထုတ်တာလဲပြီးရင်နိဗ္ဗာန်ချမ်းသာရဟုပဲဟုတ်တယ်မို့လားဘယ်ချမ်းသာဘယ်လောက်ကောင်းကောင်းပြိဿရေလေတဲ့လမ်းလားလွတ်တဲ့လမ်းလားအေးကြားတဲ့ချမ်းသာတွေကလေနေသေးတယ်တကယ်လွတ်တာကဘာချမ်းသာနိဗ္ဗာန်ချမ်းသာတို့တရားနာပိဿသွားကျင်လားမသွားကျင်လားသွားကျင်ပါဗျာဒီတော့သွားကျင်တယ်ပြောအောင်နိဗ္ဗာန်ဘယ်နှမှာနိဗ္ဗာန်ဘယ်နှမှာကျွတ်ဘုန်းကြီးညာလဲကျွတ်ဘုန်းကြီးညာလဲမေးတယ်ခင်ဗျားတို့လည်းဖြေတယ်အလိုက်ကိုတင့်နေတာအမှန်တော့သွားစရာကိုမလိုဘူးရဖို့လိုတယ်ဟုတ်တယ်မလားမှန်ပါပါဗျာတကယ်တန်လေးတို့ကအင်းငိမ့်နေတဲ့ချမ်းသာလေးကိုရတာဒီပဲနိဗ္ဗာန်ပဲတဲ့။သွားစရာမလိုပါဘူး။အော်ဒီနိဗ္ဗာန်ဘယ်မှာရှိလဲ။ဒီမှာပဲရှိတယ်။ဒါကြောင့်နိဗ္ဗာန်ချမ်းသာသွားဖို့ရတဲ့ဘုန်းကြီးတို့ဒီကနေ့ဝိပဿနာတရားကိုတန်းပြီးတော့မသွားသေးပါဘူး။မှန်ပါပါ။ရသဘုရားမင်းနိုင်တယ်။ခေတ္တချစ်တမ်းပြီးတော့တကယ်တန်လေးသူကအင်းရမှန်မျက်နှာဘန်းကိုသင်တို့တကယ်သွားကျင်နေဆိုရင်နဲ့လမ်းနဲ့တွေ့ရှိမယ်လမ်းမလားလမ်းနဲ့တွေ့ပါဗျာသမထယာနိကလမ်းလို့ခေါ်တဲ့သမထကိုအခြေခံပြီးမှဝိပဿနာကိုကိုင်းရင်နဲ့နိဗ္ဗာန်ကိုသွားတဲ့လမ်းမှန်ပါဗျာအဲ့ဒါကိုဘုခေတ္တတော်များများဆရာတော်တွေမိန့်တာကဆန်လမ်းပါလမ်းလေသမထယာနိကသမထကိုအရင်ပွားရလာတဲ့သမာဓိနဲ့ဇံရတဲ့အချိန်ဝိပဿနာရှုရင်းနဲ့နိဗ္ဗာန်စခန်းဝင်သွားတဲ့အတွက်ကြောင့်သူ့ကိုသမထယာနိကလမ်းလို့လည်းခေါ်တယ်။ဇံကလည်းအချိန်ခံသွားတဲ့အတွက်ဘာလမ်းလဲ။ဇံလမ်းလို့လည်းခေါ်တယ်။ဟာအဲ့လိုမဟုတ်ဘူးတဲ့။သုဒ္ဓဝိပဿနာဝိပဿနာစစ်စစ်ကိုတခါလေတန်းပွားရင်းနဲ့ယုတ်တရားနန္ဒရာရဲ့အဖြစ်အပျက်ကိုမြင်နာမရူပပြိစိတဉာဏ်စတဲ့ဉာဏ်စင်တွေတန်းရာကနေဝိပဿနာဉာဏ်မဉဏ်ဘုံဉာဏ်ရှားသွားတဲ့လမ်းကြတော့ဝိပဿနာရှာနိကလမ်းနဲ့သူကြတော့ဝိပဿနာဉာဏ်မဉဏ်ဘုံဉာဏ်တန်းဆိုင်သွားတဲ့အတွက်ကြောင့်ပါလံဝိပဿနာဉာဏ်ဉာဏ်လမ်းဟုတ်လားဒါကြောင့်ဇန်လမ်းလို့လည်းခေါ်မယ်ဉာဏ်လမ်းလို့လည်းခေါ်မယ်ဟုတ်လားဇံလမ်းဆိုတာသမထယာနိကသမထကိုအခြေခံတဲ့လမ်းဉာဏ်လမ်းဆိုတာကဝိပဿနာယာနိကဝိပဿနာနဲ့တိုက်ရိုက်သွားတဲ့လမ်းမှန်ပါပါဗျာဒီမှာအဖြေတကူရှင်းတယ်နော်မှန်ပါပါဗျာတို့တရားနာပရိသတ်တချို့ကပြောတယ်မို့လားအဲနဲ့တို့ကသမထကြီးပဲတို့ကဝိပဿနာကြီးပဲဘာမှပြောနေတဲ့အသွားတက်ရင်တော့တန်လမ်းလုံးကြီးမရောက်ဘူးလားမှန်ပါပါဗျာအေးတခုပဲမှားတတ်တာအသွားမတက်ရင်လမ်းချော်သွားတဲ့မှန်ပါပါဗျာအဲ့တော့သေချာတာကတော့ဝိပဿနာယာနိကလမ်းကတော့သေချာတော့ဒါလိုက်တက်တဲ့သွားတဲ့လမ်းပဲမှန်ပါပါဗျာအဲ့ပါသမထယာနိကလမ်းကြတော့သူကသွားတယ်သွားရင်ကနေပြီးတော့မှဘာတိုင်ရောက်ခါနေပြီဆိုရင်တော့ကူးဖို့လိုတယ်မကူးဘဲနဲ့အဲ့ဒီနေရာလေးညီပြီးတော့တော်ပြီးဒါလေးကโอเคတယ်ဆိုရင်တော့သူကလမ်းတဝက်တယ်ခပ်ပြတ်သွားတယ်မှန်ပါပါဗျာအပြောလိုတာကတော့လမ်းတဝက်နဲ့ခပ်ပြတ်တယ်လို့ဆိုတော့လည်းပဲအာသမထာကြီးတော့လုံးနေဝိပဿနာပဲလုံးဆိုပြီးတော့ဇောအတင်းပြောပြန်တော့လေခေတ္တပြိလိုက်ဝိပဿနာအချင်းကြီးလုံးနိုင်ရတာမှန်ပါပါဘုရားအဲဘုန်းကြီးပြောချင်တာအဲ့ဒါပဲဘာလဲဆိုရင်ဝိပဿနာပဲမလုံးနိုင်တော့ရင်တရားကဘာမှမဟုတ်မလုံးရတော့ဘူးဆိုလို့ဖြစ်နေတယ်ပြောတာကကိုယ်နဲ့လိုက်တာကိုယ်ယူပါဆိုတာအကောင်းဆုံးဝိပဿနာလမ်းကိုရှောက်ဖို့အချင်းမပေးနိုင်သေးရင်เออအခြေခံဖြစ်တဲ့သမထယာနိကလမ်းလေးတွေလည်းလုံးတက်အောင်လို့ဒီနေ့တော့ဒါလေးကိုပြောသွားမယ်မှန်ပါပါဗျာအဲသမထယာနိကလမ်းဆိုတာစောစောပြောဆုံးသမထဘာဝနာကိုပွားများတယ်ဒ
ဒီတော့သမထဘာဝနာကိုပွားများတဲ့အကြောင်းမပြောခင်သမထဘာဝနာရဲ့အမြင့်ဆုံးအကျိုးအမြင့်ဆုံးရမယ့်တရားကသမထကမ္မထာ40ရှိတယ်အဲ့ဒီကမ္မထာ40ကိုပြီးရင်တွတ်ပြမယ်အဲသမထကမ္မထာ40ဒုပရိသရတော့ပါပြီရတယ်မို့လားကတိုင်းဆိုတာရှားဘူးတယ်မို့လားတချို့ဘုန်းကြီးတွေတချို့ရှုတကုံဘဝကျွတ်ငင်ငင်ရတွေ့ဘူးတယ်ဘုန်းကြီးတော်ကနေုံမောကြည့်တယ်တူရမလားအဲ့နေမော့ကြည့်တဲ့ပြဿနာကိုလေကျုပ်ပြန်ပြောရမှာကိုတော့မဟုတ်ဘူးနော်နည်းနည်းလေးပြောပြအရင်တော့အဲ့မှာရသိင်းတစ်ပါးလေနေဝမော့ကြည့်ပြီးတော့သင်္ကန်းရဲ့ဟိုသူ့ရဲ့တပည့်ကြီးကိုဖြတ်တာအဲ့ဒီမှာတက္ကမကြီးရဲ့ပတ်စံနေမထည့်ဘူးလားထည့်တယ်အဲ့တော့တချို့ကပြောတယ်ဒါနေကတိုင်းရှုနေတာတဲ့ကတိုင်းဆိုတော့ပြောလို့ပါအဲ့တော့နေကတိုင်းရှုနေတာဆိုရှုတာကျွတ်တော့တကယ်သူပြောတာပဲအခုတော့လူထွက်သွားပါပြီကိုလေးကြည့်ပြီးမကြည်မနှက်ဖြစ်လာတယ်ဟာရပါရင်တော့အေးမော်သူကခေါင်းကဒေါက်တာကြီးဆောင်းတာပြီးလုပ်ပြီးတော့ရတယ်ပေါ့ဘာလို့ဘာမှမပြောနဲ့ပေါ့သူရတာတော့နိုင်ရမှာသူကသူနေမော့ကြည့်တာသူပတ်ချက်မကြည့်ဘူးတော်တော်နောက်တဲ့ကတော့လားတကယ်လေးပါပေါင်းနေပြီတော့မှအကုန်လုံးလူတွေလည်းလက်ရောဘတ်ဆိုသူကလည်းလက်နဲ့အားမကုတ်နိုင်ဘူးနေကြည့်နေတဲ့နေကတိုင်းရှင်နေရသေးတယ်ခါတဲ့တော့အတင်းနိုင်တာဟာနေကြီးတဲ့တည်းသိလိုက်ပြန်ပြင်းအောင်ပြရတယ်သူတို့လေးပါပေါင်းဆွဲပြီးပြရမနေကိုလွှတ်အောင်ပြရတယ်ကတော့လေကံကောင်းလို့ကတော့ရင်းတယ်သူပြောမှုလေဟုတ်လားမဟုတ်လားတော့ဘုံမသိဘူးပြောတာကနေကတိုင်းစားတဲ့ကတိုင်း10ပါးကတိုင်းရှုတဲ့10ပါးအဲတော့သမထကမ္မဋ္ဌာန်းတစ်ပါးလဲဆိုရင်နံပါတ်1ကကတိုင်း10ပါးနံပါတ်2ကအတုပ10ပါးနံပါတ်3ကအနုတ္တိ10ပါးဘယ်နှပါးရှိသွားလဲဟုတ်ကဲ့နံပါတ်၄ကအပ္ပမညာ၄ပါးဘယ်နှပါးရှိသွားပြီ။အာရိပတိကူလသင်ညာ၁ပါးသဒ္ဓုတတဝဋ္ဌံ၁ပါးအာရုပ္ပ၄ပါးပေါင်းလိုက်တော့40အဲ့ဒါသမထကမ္မဋ္ဌာန်း40ဝိပဿနာတခုမှမဟုတ်ဟုတ်လား အဲ့ဒီသမထကမ္မဋ္ဌာန်း40ကိုကိုကစူးစူးဆိုက်ဆိုက်နဲ့ပွားမယ်သေးသေးလုံးတော့ပွားလို့ရပါမလားမရပါဘူးဗျာအဲဒါကြောင့်ကိုနဲ့လိုက်တာကိုယူပါဆိုတော့မနက်ပိုင်းကျစရိုက်နဲ့တွဲပေးမယ်အဲဒီသမထကမ္မဋ္ဌာန်း40ကိုတော့အသေးစိတ်ဒီနေ့ပြောလို့မရဘူးပြောတော့ကအဲဒီသမထကမ္မဋ္ဌာန်း40လေးကမိမိစွမ်းနိုင်တာကိုပွားများအားထုတ်ရင်အဲဒီပုဂ္ဂိုလ်တည်ငြိမ်လာတဲ့ဧကဂတ္တကနေကိုယ်တဲ့သမာဓိရပြီဆိုရင်ဟုတ်လားရူပဇာအရူပဇာဆိုတဲ့လောကီသံသမာပတ်7ပါးကိုရတယ်လောကီသံသမာပတ်10ပါးကိုရတယ်ဆိုတာကဒီဘဝမှာအားထုတ်ရင်ဒီဘဝမှာလည်းရတယ်ဟုတ်လားမှန်ပါဘူးဒါသမထကမ္မဋ္ဌာန်းအားထုတ်တဲ့ရမယ်အစ်စ်အမြင့်ဆုံးဒီအဲ့ဒီရူပဇံအရူပဇံ4ပါးဖြစ်တဲ့လောကီသံသမာပတ်10ပါးပဲရတယ်လောကီသံသမာပတ်10ပါးကိုရရင်အဲ့ဒီဇံကိုကအမြဲတမ်းသမာဓိတည်အောင်အားထုတ်ပြီးတော့ပွားများနေတယ်ဆိုရင်တော့ဒီကနေ့ခေတ်စားနေတဲ့အဘိညာဉ်တို့တကောတို့ဆိုတဲ့ဟာတွေဒီကနေ့လူတွေမကြိုက်ဘူးလားအကြာအမြင်တို့ပါတော့အဲ့ဒါပဲအကြာအမြင်တို့ပါတော့တကယ်သာသမထကမ္မဋ္ဌာန်းကိုပေါ့အောင်အားထုတ်ရင်တကယ်ဆုံးသတ်တော့မှသမာဓိတည်အောင်အားထုတ်လို့စံအဆင့်ရောက်လာတယ်ဒီဇံကိုတကယ်ဆက်ပြီးပွားနေတယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်များဒီအတ္တိဝိဒ္ဓဘိညာဉ်လို့ခေါ်တဲ့အဘိညာဉ်မျိုးပေါ့ဇံဘိညာဉ်ဇံကနေအဘိညာဉ်တကောဘက်ကိုကူးသွားတဲ့အခါဒီကနေ့ယေရှုမိုးပြန်လာတော့ပါတော့မကြောက်ဘူးလားဟုတ်ပါဘူး။ဒါအမှန်ကန်ကိုပြောတာနော်။အင်းကိုပြောတာမဟုတ်ဘူး။တကယ်သမထကိုပွားရင်တော့မြေရှုမိုးပြန်တဲ့တကောမျိုးရနိုင်တယ်။မှန်ပါပါဗျာ။ဟာတယောက်တည်းနဲ့အများကြီးကိုပွားရင်ပွားနိုင်တယ်။အများကြီးကလည်းတယောက်တည်းကိုဖြစ်စေတဲ့ဖြောက်ထားရင်ရနိုင်တယ်။သို့သောရနိုင်တယ်လို့ပြောတာရအောင်အောင်ကြတော့ဘသူအားထုတ်ရမှာလဲ။ကိုယ်တိုင်သမထကမ္မထံကိုအားထုတ်ရင်အဲ့ဒါကြီးရနိုင်တယ်။အတ္တိဝိဒ္ဓအဘိညာဉ်ဆိုတာလည်းရနိုင်တယ်။ဒေဝဇဂုအဘိညာဉ်ဆိုတဲ့နမျက်စီတို့ပေါ့ဟာအဝေးအနီးအကြည့်အသေးအကြည့်ကြိုက်တာကိုကိုယ်ကနေပြီးတော့လှမ်းမြင်တော့ရတယ်နမျက်စီလိုပဲတဲ့အဝေးနီးလည်းမြင်နိုင်တယ်အကြည့်အသေးကြည့်လည်းမြင်နိုင်တယ်ဒိဗတ်ဆက်ကိုအပင်ရှင်မျိုးလည်းရနိုင်တယ်ဒိဗတ်သောတာလို့ခေါ်တဲ့နာလို့ပေါ့မိအဝေးအကြည့်အသေးအတန်မျိုးစုံကိုလည်းကြားနိုင်စွမ်းရှိတယ်မှန်ပါပါခင်ဟောပုပ္ပေနိဝါဒအပင်ရှင်လို့ခေါ်တဲ့ကိုရှိဘွားတော့ကရှိတော့ကဖြစ်ခဲ့ဖြစ်ခဲ့တာတွေကိုပြန်ပြီးတော့လေအာယုံပြုတ်မြင်နိုင်တဲ့ဉာဏ်စွမ်းနဲ့ရှိတယ်ရတယ်ရှိတော်ပရိယအဘိညာဉ်လို့ခေါ်တဲ့သူတစ်ပါးစိတ်ကိုလည်းပဲဟာ
သူငါ့ကိုဘာကြံနေပြီဘာစဉ်းစားနေသူ့စိတ်ထဲမှာဖြစ်နေတာကိုကိုယ်ကနေပြီးသိနိုင်စွာရှိတယ်အဲ့ဒါဘာလဲဆိုရင်သမထကမ္မထံတစ်ခုခုကိုစူးစူးဆိုင်ဆိုင်ပွားလို့ဘုရားပြောတယ်ဈာန်အဆင့်ကိုရပြီအဲ့ဒီဈာန်ကိုလျှော့မကြမလျော့ကြစေဘဲနဲ့တမာတိကိုဆက်ထူထောင်ပြီးတော့ပွားနေတဲ့ပုဂ္ဂိုလ်သည်ဒီဘဝမှာအဲ့ဒီအပင်ကြီးတွေရကိုရပါလေပါရီရနဲ့ပင်ကြီးရပါလေမလိုချင်ဘူးလားတို့ရှင်မှလည်းပဲတော်တော်များများကအဲ့ဒါပဲအခုပြိဿလိလာကြီးနော်ဘယ်နေရာကဘာဆရာတော်ကဘယ်လိုဘာပြောက်တာလဲဆိုရင်မကြိုက်ဘူးလားမသွားဘူးလားဆရာတော်တွေကိုအပြစ်ပြောမပြောဘူးပြောနေရမှာဘူးသွားတာလည်းအပြစ်ပြောတာမဟုတ်ဘူးသို့တော့အဲ့ဒီသွားတဲ့နေရာကိုသွားတဲ့ခြေလမ်းတိုင်းမှာဟိုမှာသွားပြီးတော့အချောင်တောင်းမဲ့အစားဆရာတော်ဘုရားဘယ်လိုတွေများကျင့်တာလဲဘုရားဘယ်လိုတွေများမှတ်တာလဲတပည့်တော်တို့ ਨੇ လုံးပြရစီဘုရားဆိုနီးလေးယူရင်ပုံမကောင်းဘူးလားမကောင်းပါဘူးဘုရားအခုကနီးယူတာလားနံပါတ်ယူတာလားဆရာသားကြီးနော်သူလည်းပဲဒီကမ္မထာလေးကိုအားထုတ်ရင်ရနိုင်စွမ်းရှိတယ်လို့ကိုရောရနိုင်စွမ်းရှိတယ်ဒီတော့သူများစီမှာအလကားသွားတောင်းနေမဲ့အစားကိုကိုယ်တိုင်အဲ့ဒီသမထကမ္မထံတစ်ခုကိုဆွဲဆွဲမြင်းမြင်းများရှုပ်လိုက်ပွားလိုက်မှတ်လိုက်မယ်ဆိုရင်ကိုရောမရနိုင်ဘူးလားရနိုင်ပါရဲ့ဗျာရနိုင်နေဒါကြောင့်သွားတဲ့လူတွေကိုလိလာလဲလို့ရှင်ဟာဘယ်ဆရာတော်ကြီးကဘလို့ယောဂပြောတာဘယ်ဆရာတော်ရဲ့ရေမန်းကဘလို့ကောင်းတာဘယ်ဆရာတော်ပြောလိုက်တာနမက်ကဘလို့ထွက်တာဘလို့ပေါက်သွားတာလဲဒါပြောနေတာအဲ့ဒါတွေကိုအဲ့ဒီသွားနေတာတော့ပြင်မပြောပါဘူးသွားချင်းသွားပါတယ်တော်တော်ကိုကိုယ်တိုင်ရှင်မရနိုင်ဘူးလားရနိုင်ပါရဲ့ဗျာပြောတော့ဘာချမ်းသာအကောင်းဆုံးလဲကြိုက်တော့ဘယ်ချမ်းသာကြိုက်ဆုံးလဲစဉ်းစားတော့ကိုပြောနေတာကနိဗ္ဗာန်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 ချမ်းသာကြိုက်နေတာကများသောအားဖြင့်အဲ့ဒီလိုနည်းနည်းလေးဘုရားဒီဘုန်းကြီးကဘာလဲဆိုရင်သဘောကျပြီဘာလဲဆိုတဲ့ကပင်လန်းလဲဒါပေမဲ့ဘာလဲဆိုတဲ့ကပင်လန်းမယ်သိလားအဲ့ဒါကိုကိုသိဖို့လိုတယ်အဲ့ဒီဘာတဲ့ဆိုတဲ့လမ်းကြီးကိုရောရှောင်ရင်မရဘူးလားရပါတယ်ဗျာ။ဒါကြောင့်ဒီဘဝမှာရနိုင်တဲ့အဆင့်အမြင့်ဆုံးသည်ဇာချမ်းသာ။အဲ့ဒီဇာချမ်းသာကိုအမြဲမပြတ်ပွားရင်စောစောပြောတဲ့သဘောအပင်ဉာဏ်လေးရမယ်။သို့တော့အဲ့ဒီသဘောပင်ဉာဏ်မှန်သမျှသည်တမထကမ္မထံတစ်ခုကိုတမာတိတီအောင်အားထုတ်လို့ရတာဖြစ်တဲ့အတွက်အဲ့ဒီတမာတိကြတဲ့နေ့ရပါမလား။ရပါပါဗျာ။ဘာကြောင့်လဲဆိုရင်လောကီသံလားလောကုတ္တရာလောကီလောကီနေမှာဖြစ်တဲ့အတွက်တမာတိတည်တဲ့အချိန်ကြီးဆံရမယ်ဆံရရင်အဘိညာဉ်ပါလာမယ်အဘိညာဉ်တွေရမယ်တမာတိကြရင်ဆံပြောင်းမယ်ဆံပြောင်းရင်တကူပြောင်းမယ်ဟုတ်တယ်မလားမြန်မာနိုင်ငံခေတ်သမိုင်းမှာများကြီးပဲမှန်ပါပါဟုတ်လားဒါကြောင့်ဒီဘဝမှာရနိုင်တဲ့အကျိုးကဒါပဲမှန်ပါပါအကယ်၍သူကအဲ့ဒီဇန်တမာတိကိုဒီတိုင်းပဲဘဝတစ်ခုလုံးရအောင်ကြိုးစားသွားလို့များဝိပဿနာကိုတော့မကူဘူးဒီဇာသမာဓိနဲ့ပဲသူတည်သွားမယ်ဆိုရင်တော့တကယ်ဇာနဲ့တည်အဲ့ဒီပုဂ္ဂိုလ်ဒီအမြင့်ဆုံးချမ်းသာဓမ္မချမ်းသာဓမ္မချမ်းသာမှာသူနှစ်ကဘာနေရမလားလေးကဘာနေရမလားရှစ်ကဘာနေရမလားမသိဘူးသူတတ်တန်းရှိသလောက်သူနေရမယ်မှန်ပါပါဘုရားအဲ့တော့ပြောလို့တာကသမထယန္တိကလမ်းကိုတခုလေးစောင့်ချပြီးတော့လုပ်မယ်သမထယန္တိကလမ်းကိုပဲအထုတ်တဲ့ပုဂ္ဂိုလ်သည်ဒီဘဝအထုတ်ရင်အထုတ်ရင်တကယ်ဇန်သမာဓိအဆင့်ရောက်သွားရင်ဒီဘဝဇန်ချမ်းသာရမယ်ဒီဇန်ချမ်းသာကိုမပြတ်ပွားများအထုတ်ရင်စောစောပြောတဲ့ဘိညာဉ်တကိုးတွေရမယ်ဒီဇန်ချမ်းသာနဲ့သေတဲ့အစီတကယ်အထုတ်သွားရင်အမြင့်ဆုံးဓမ္မဒီတာဓမ္မချမ်းသာရမယ်မှန်ပါဒါပဲတသမထရဲ့သဘောတရားသဘောပေါက်ပြီလားသဘောပေါက်ပါတယ်တသမထရဲ့သဘောတရားသဘောပေါက်ပြီဆိုရင်သမထရဲ့ချမ်းသာမှာမြန်မာချမ်းသာပဲရမယ်ဆိုတော့ပြိတ္တိအဲ့ဒီမြန်မာသည်သေမာလားမသေဘူးလားသေပါပါဘုရားဒါလေးကိုနားလည်အောင်ပြောရအောင်နော်မှန်ပါပါဘုရားဒိဋ္ဌိသက္ကာမကွာသမျှလူဖြစ်စัจ जा နမသัจ जा မူပြမြန်မာဖြစ်တော်ပါလေခန္ဓာပြုတ်ပွဲကုသိုလ်ဆဲကဖောင်းလဲပြာရောက်မြင်သာသည်ဒီလင်္ကာလေးတစ်ပိုက်နဲ့ရှင်းသွားပြီမှန်ပါပါဗျာဘယ်မှာဖြစ်ဖြစ်ပါစေကွာတဲ့ဘုရားဗျာမှာဖြစ်တော်မှာလေဟောဒီဘလူဘဝမှာလည်းလူဖြစ်ဆက်ကြတယ်ဒီဘဝမှာလည်းဆက်ကြမင်းကြီးအဆင့်ထိရံသွားပါစေဟုတ်လားမှန်ပါပါဗျာဒိဋ္ဌိသက်ကမကွာဘူးဆိုရင်
လူဖြစ်ဆက်ကြလက်မှတ်ကြဟာတရားမင်းကြီးဖြစ်ဖြစ်ပါစေမြမမင်းဖြစ်ဖြစ်ပါစေလူဖြစ်တော့ဆက်ကြမင်းလေခန္ဓာပဲယုတ်တရားနံတရားပဲတရားမို့လားတရားပါဗျာတရားမင်းလေခန္ဓာ၅ပါးပဲယုတ်တရားနံတရားပဲဩမြမမင်းရောတရားနံတရားပဲဒါပဲပြိဿကြီးဒါကြောင့်ခန္ဓာပြိုကွဲကုသိုလ်စေကသူတို့ရဲ့ကုသိုလ်ကအဟောင်မြောက်ဒီဘဝမှာတကယ်တမဏဘာဝနာပွားများသွားလို့ကင်းသွားတဲ့အခိုက်အတန့်ကိလေသာတွေနဲ့တမာတိကနေပြေးလိုက်တဲ့ဇန်ချမ်းသာရဲ့စွာအားအတိုင်းတော့ရမယ်အေဒုခံစားဝဲကကဘာအသက်ကုန်ပြီဆိုတဲ့အခါကျတော့သူလည်းပဲပြိဿကြီးခန္ဓာပြိုကွဲကုသိုလ်စေကလူဖြစ်ရင်လည်းဖြစ်မယ်၊လက်ဖြစ်ရင်လည်းဖြစ်မယ်၊ကံမကောင်းအကြောင်းမလိုက်ရင်တိရစ္ဆာန်တော့မဖြစ်နိုင်ဘူးလား ဖြစ်နိုင်တယ်။အဲ့ဒါဘာလို့ပြောတာလဲဆိုရင်တမဒဘာဝနာတစ်ခုတည်းကိုပဲအထုတ်တမဒဘာဝနာတစ်ခုတည်းပဲအထုတ်တဲ့အတွက်ကြောင့်ဇန်ချမ်းသာရင်ရဒီဇန်ချမ်းသာကိုသိတဲ့အချိန်တမာတိတရားအထုတ်တဲ့ဇန်ကိုရအောင်ကြိုးစားရင်သိသွားရင်အပြည့်ဆုံးမြမချမ်းသာပဲရမယ်။မှန်ပါဗျာ။အပြည့်ဆုံးမြမချမ်းသာရတဲ့အတွက်ကြောင့်သောသောတို့တရားမှာဘာလို့ကောင်းနေတောင်းနေတဲ့ ਉ နာတိလွတ်တဲ့တရားအစစ်ဆိုတာရပြီလားမရပါဘူးဗျာတရားတွေကိုအဲ့ဒါပါလဲဆိုရင်ဒီတလန်နဲ့ဘောင်းနဲ့ဝန်ဝေးပေါ့တလန်ဘောင်းဖြစ်သွားတော့မှန်ပါဗျာဘာဖြစ်သွားလို့လဲတလန်ဘောင်းဖြစ်သွားပါဗျာအကယ်၍များပြိဿကြီးအဲ့ဒီဇန်သမာဓိကိုတမောရှိတဲ့သုံးရင်နဲ့ဥပမာပေါ့သမထမာဝန္တာကိုပွားရင်ပွားရင်နေပြီးတော့မိမိမှာသမာဓိတွေတည်လာစာဆင်းရလာပြီတီလာတဲ့ပထမဇံကိုအဲ့ဒီပထမဇံကိုပဲအနေစာဒုက္ခအနတ္တစသည်ဖြင့်ဝိပဿနာကိုတည်ပြီးတော့ရှုမှတ်လိုက်တဲ့အခါကျတော့သူဒီတမထယာနိကလမ်းကိုအခြေခံလို့ရတဲ့တမာတိနဲ့ဝိပဿနာကိုကူးတဲ့ပုဂ္ဂိုလ်လို့ခေါ်တယ်မှန်ပါပါဘုရားပြောတမထဘာဝနာသည်တကယ်သုံးတတ်ရင်အချင်းကြီးဖြစ်သလားဖြစ်ပါပါဘုရားတကယ်မသုံးတတ်ရင်တော့လေလန်းလားလွတ်လန်းလားလေလန်းပါဘုရားလေလန်းအဲ့ဒီလိုနဲ့လေနေတဲ့ပုံစံတွေအများကြီးမရှိဘူးလားရှိပါပါဘုရားဘုန်းကြီးလောကမှာလည်းလေနေတာအများကြီးပဲလူလောကမှာလည်းလေနေတာအများကြီးပဲဟုတ်လားမှန်ပါပါအားထုတ်ရင်အားထုတ်ရင်လည်းလေနေကြတာအဲ့တော့လေဆိုတာအတားပဲလေပြိဿကြီးအဟောစရာကောင်းတာလေးတွေပြောမယ်တမထဘာဝနာထဲမှာအနုတ္တိတစ်ခုပဲဒီကနေ့ဘုံဘုံပြောပြမယ်မှန်ပါပါဘုရားဗုဒ္ဓနုတ္တိဓမ္မနုတ္တိဒီနှစ်ခုပဲစဉ်းစားကျန်တာတွေမစဉ်းစားနဲ့ဘူးမှန်ပါဗုဒ္ဓနုတ္တိဆိုတာပါလေဘုရားဆိုတာဖယအနုဆိုတာကအဖန်ဖန်ထက်ထက်တတိဆိုတာကအောက်မေ့နေတာဘုရားနုတ္တိဘုရားဂုဏ်တော်ကိုအကျဉ်းကြီးအထက်ထက်အောက်မေ့ပွားများနေတာကိုဘုရားနုတ္တိခေါ်တယ်မှန်ပါပါဗျာဓမ္မနုတ္တိတရားဂုဏ်တော်ကိုအကျဉ်းကြီးအထက်ထက်ပွားများအားထုတ်နေတာကိုဓမ္မနုတ္တိခေါ်တယ်ဟုတ်ပြီလားအဲဒီဘုရားနုတ္တိဘုရားဂုဏ်တော်တို့ဓမ္မဆွေတော်ပြောတယ်အကုန်လုံးရပြီလားအဲ့ဒီအထဲမှာတခုလေးပဲပြုကြည့်အရဟံပါလဲအရဟံကိုကဲခုံတော်ပွားတာအပြစ်ရှိတာမရှိတာရှိပါဘူးဗျာမရှိဘူးဘာလို့မရှိကြလဲဗုဒ္ဓရဲ့ခုံတော်အစစ်ဖြစ်လို့အဲ့ဒီအရဟံကိုလေဥမာစိတ်ကလေးနဲ့ပွားမလားနှုတ်လေးနဲ့ရွတ်ကြမယ်အရဟံနံပါတ်၁အနက်လေးပြောကြည့်ကိလေသာကင်းတော်မူသောမြတ်စွာဘုရားပြီးတော့စိတ်ပွေရနိုင်တော့မှလည်းမကောင်းမှုအကုသိုလ်မှုကိုပြုတော်မူသောမြတ်စွာဘုရား။နံပါတ်3လူနဲ့မြန်မာသတ္တဝါတို့ရဲ့အလှူတော်အတဏ္ဏအပူဇော်မှန်သမျှကိုခံယူတော်မူတတ်ပါသောမြတ်စွာဘုရား။ဒိဋ္ဌိ၃ချက်လေးပဲစိတ်ကနေနှုတ်ကရွတ်သလိုအရဟံလူနဲ့မြန်မာသတ္တဝါတို့ရဲ့အလှူတော်အတဏ္ဏအပူဇော်မှန်ကိုခံယူတော်မူတတ်ပါသောမြတ်စွာဘုရား။အရဟံစေကွယ်နိုင်သောမင်းမကောင်းမှုအကုသိုလ်ဟောပြုတော်မူသောမြတ်စွာဘုရားအရဟံ1500ကိလေသာညာဆက်အကန့်အကွက်ကိုချိုးဖျက်အောင်မြင်တော်မူသောမြတ်စွာဘုရားဒါလေးကိုပဲအချိန်ချင်းပွားနေဂုဏအနန္တမြတ်စွာဘုရားကအရဟံဂုဏတစ်ချက်ကိုပဲအနတ္တိပဲနဲ့သုံးချက်လောက်နဲ့ပွားကြည့်ပွားကြည့်ပွားကြည့်ရင်စိတ်ကလေးမငြိမ်ဘူးလားငြိမ်ပါရဲ့ဗျာဒေနာဗုဒ္ဓတုဒ္ဓရဲ့သဘောအေးဗုဒ္ဓတုဒ္ဓတိကိုပွားရင်ပွားရင်ပွားရင်နဲ့ငြိမ်နေပြီငြိမ်းလာပြီငြိမ်းလာပြီငြိမ်းလာပြီဆိုရင်ဧကကနာကြာလို့တမာတိအဆင့်ရောက်လာပြီဆိုရင်ကိုယ်စိတ်ကလေးဒီဘယ်အာယုံမှစိတ်ကမသွားတော့ပဲဟောဒီဂုံတော်လေးကိုပွားတာလေးကိုပဲအလုံးလုံးပဋိလုံနေတယ်ပဲအပြင်းပြင်းထက်ထက်အပြင်းပြင်းထက်ထက်နဲ့အ
อายุปุปี้ปွားနေတာကိုဘုရားနှုတ်တတိလို့ခေါ်တယ်မှန်ပါဗျာဒါဘုရားနှုတ်တတိအဲ့ဒါမျိုးရောအရှင်ဘုရားမပွားဘူးလားပွားဘူးပါလေအလုံးတို့ဓမ္မဆွေတော်ပြောတယ်မပွားဘူးလားပွားပါဗျာအဲ့ဒါအပ္ပန္နပြောကြည့်ပွားတယ်စိတ်ပတိနဲ့မပွားဘူးလားပွားပါဗျာဓမ္မမောရတချို့ကတာနေလေးနဲ့လေမပွားဘူးလားပွားပါဗျာကောင်းတာလေးနဲ့တကယ်အဲ့ဒါသမารိရနိုင်မှာမလားရပါပါရှားရင်ရမယ်နော်သူရတာကိုမပြောရဘူးသို့တော့ဘုနဲ့ကပြောသေးတယ်အနဲ့အသေးသေးလေးနဲ့များပွားလိုက်ရင်ပို့ပြီးတော့မရနိုင်ဘူးလားဒါကအရံကိုပွားတဲ့ဗုဒ္ဓနုတ္တိကိုပြောတာဒါရီကအများကြီးပြောဖို့မလိုပါဘူးသဘောတရားတော့ပဲဒီနေ့ပြောသွားမှာဓမ္မနုတ္တိအရံပွားပြီဆိုရင်အပတ်တမတ်တည်းနေလို့ရှိရင်ဘုရားကုံတော်ကိုတခါတည်းပွားရင်ပွားရင်နဲ့တကယ်သမာဓိတည်သွားတာတခါအရံပွားသလိုပဲခုပဋ္ဌာန်းပရိဂုံတော်ဟောမြတ်စွာဘုရားရဲ့ရှင်နုတ္တတရားนี่မရှိဘူးလားရှိပါတယ်ခင်ဗျာဥပမာပဋ္ဌာန်းရှင်းမယ်ဘုံခဏခဏဟောပါတယ်ပဋ္ဌာန်းပရိညွတ်တယ်ပဋ္ဌာန်းတရားကိုရွှင်နေပဲသူကအကောင့်ထဲတရားဆိုတာပြပြရှိတာရှိပါတယ်မရှိဘူးတရားကဂုံတစ်ခုပဲအာရုံပြုအောင်မယ်ဒီတော့ပဋ္ဌာန်းတရားကိုရွှင်လိုက်တယ်လေဒီပဋ္ဌာန်းတရားကိုယုံယုံကြည်ကြည်နဲ့ပွားနေပြီးတော့ခေတုပစ္စယဟောစိတ်ကလောက်ကယူလိုက်တယ်အာရမဏပစ္စယစိတ်ကရှိရသွားအဓိပတိမစ္စယောနောက်အနန္တမစ္စိကရှိရသွားတယ်နှုတ်ကရွတ်တယ်စိတ်ကသွားတယ်နှုတ်ကရွတ်တယ်စိတ်ကသွားတယ်ဈာထဲမှာကိလေသာဝိညာဉ်ရှိတာမရှိပါဘူးခင်ဗျာမရှိဘူးအဲ့တော့ဈာမလက်တဲ့အခါကျတော့ကိလေသာဈာမနေတော့ဥပမာအာဘုနဲ့အရဟံဘွားတော်ဒီမှာလဲဟိတုပစ္စယောဟိတုပစ္စယောနှုတ်ကတကယ်ကျွတ်ပြီးရင်စိတ်ကအာရမဏပစ္စယောတွင်းရနေသွားနေဝင်ပါမလားဝင်ဘူးအဲ့သဘောတရားမျိုးနဲ့ရွတ်တာကိုပြောတာဟုတ်ပါပါအဲ့လိုမျိုးနဲ့ဟိနဝိဇ္ဇာအာရမဏဝိဇ္ဇာဒီပနိဝိဇ္ဇာနန္ဒဝိဇ္ဇာနန္ဒနန္ဒအဲမာဟိတောရောက်လာပြီအခိုင်လေးပုံကျန်တဲ့လူတွေမှာဒီလောက်ရအောင်နော်ဟိနဝိဇ္ဇာအာရမဏဝိဇ္ဇာဒီပနိဝိဇ္ဇာနန္ဒဝိဇ္ဇာနန္ဒနန္ဒအဲကောင်လေးတွေဘုရားပါလိတို့ဘောင်ဟဲနေတော့ငါမအားလို့ပါတွေ့ဘူးလေအဲ့လိုတကမာကြီးတယောက်ရှင်တော်ကောင်မှပြောတာမာတရားပွဲမှာမတွေ့ဘူးအောင်ကဲပရိသတ်အဲ့ဒါကြတော့ဘာပွားတယ်ခေါ်တော့အဲ့ဒါဘာပွားတယ်ခေါ်တော့ဘာမှမပွားဘူးညည်းတာလို့ခေါ်တယ်ဟုတ်လားခွန်ကြီးတာကြားလို့လေမော်အာခွန်ကြီးနဲ့ညင်သူတို့ဘုံမှာမနေခဲတကယ်လားခဲတယ်လို့တော့ကြောက်လို့ညင်သွားပြန်တော့ကြာအဲ့လိုပဲခွန်ကြီးတယ်လို့ပဲပြည်နိုင်သူကရွတ်တော့ရွတ်နေပွားတော့ပွားနေမာရည်နဲ့သူကလည်းခုနပြောလို့အဲ့လိုရအများကြီးပဲဘယ်လိုဉာဏ်ရမလဲဘယ်လိုဉာဏ်ရမလဲဉာဏ်နာမဉာဏ်နာမဉာဏ်နာလားဘာဒီလုံးနေမှန်းလဲမသိဘူးကိုလည်းကြီးကကဘာကိုရွတ်တာလဲမသိဘူးလို့ပြောနေတယ်ခေတုပစ္စယောပဋ္ဌာန်းယုတ်နေမှတော့သိတာပါသူဘာအောင်အာယုံပြုတ်ယုတ်နေမှမသိဘူးအဲ့ဒါကပရိသတ်ကြီးဇန်သမာဓိရဖို့တော့ဝေးရောအာယမတော့ကိုယ်လည်းမပြောရပါဘူးပြောတာကတကယ်သမထဘာဝနာထဲမှာဒီအနုစတိထဲမှာဗုဒ္ဓအနုစတိနဲ့ဓမ္မအနုစတိဒီကတိုင်းဝန်းရှာကြရလို့သလားမှန်ပါပါကတိုင်းတွေကမှကတိုင်းဝန်းတွေရှာရအောင်မယ်အတုပတွေကမှအတုပတွေအာယုံပြုတ်နေအောင်ဒါကဘုရားကုံတော်အာယုံပြုတ်တာအလုံးစိတ်ကြီးတယ်တရားကုန်တော့အာယုပြုရွရတယ်တခေသာစနစ်တကျရွရင်တခေအာယုပြုတော့ကောင်းတယ်။ဒါကြောင့်ဘုရားကုန်တော်ကိုအဲ့ဒီလိုစနစ်တကျပွားတရားကုန်တော်ကိုအဲ့ဒီလိုစနစ်တကျပွားရင်လည်းပဲအဲ့ဒီပွားလို့ရတဲ့သမာဓိတွေပြိဿရေတခေရတာမှန်ပါပါဗျာတခေလုတ်ကြည့်တခေလုတ်ကြည့်တခေလုတ်ကြည့်ဆိုတာပြိဿရေယောက်ကဒီသမထကိုအားပြီးပြီးတော့ဟာသမထကောင်းတယ်ကောင်းတယ်ဆိုတော့မကောင်းလားကောင်းပါဗျာကောင်းတာပေါ့ကောင်းတယ်အကောင်းဆုံးကိုပြောပြရင်တော့ဒါလေးနဲ့တော့မရင်နဲ့မှန်ပါပါဗျဟုတ်ပြီလားမှန်ပါပါဒါကြောင့်ဘုံဘုံတရားတွေမှာခဏခဏဟောတယ်ဒီသမထဘာဝနာအကြောင်းကိုဒီလိုမျိုးဘုံဘုံအပွားခဲ့တဲ့အကြောင်းပြောဖို့ပါတယ်ဟုတ်လားဘုံကိုယ်ဟန်ကျမ်းမာရင်မကောင်းတဲ့အခြေလောကကုံသွားပြီဘုံဘုံတို့အချင်းဆိုတော့ last time ဖြစ်နေပြီ तू ကသေပါတော့မယ်ဆိုတဲ့အခြေကိုကိုပြောပြီးနေပြီညနေနာရီ तू သေနေမယ်အခုကိုယ်လည်းသိတယ် तू ကပြောထားတာဆရာကြီးကလည်းပြောတယ်ကိုနာဆရာမလေးဆရာကြီးကလည်းပြောတယ်ရှင်မရရင်ဘုံဘုံညနှစ်နာရီကြာရင်သိမယ်လို့ပြောတယ်ကဲပရိသတ်ရေဘုံကြီးမို့လို့ပေါ့သာသမီရလည်းမရှိအာရည်ရလားအမှန်တမ်းပြောရတာကိုပိုင်တာဆိုတော့ဘာမှမရှိတဲ့အတွက်တွေ့တာဆရာမကြီးတို့အဲ့ဒီအချိန်မှာဟာညနှစ်နာရီသိမယ်ဘုလိဖုံးစပြီပါငါသားကြီးကိုပြောတယ်မင်းမရှင်ပြုပြီးငါသိလာခဲ့ခင်ဗျားတို့ဆိုရင်ဖြစ်နေအောင်မှာအဲ့တော့ကိုကစဉ်းစားရင်ဩငါသိရောမှာပဲတကယ်နဲ့ပြိပရိသတ်အဲ့လိုဖြစ်တယ်ဟောငါသိတော့မှာပါလားသို့တော့ဘုန်းကြီးပြိသတ်ကြီးအပိုင်မရှိဘူးဆိုပေမဲ့နောက်မှအမေတော့ရှိသေးတယ်လေအားပါဗျာစောစောတွေ့ရပြီဩပြီကဲအမေလည်းဖြတ်
အကုန်လုံးကိုဖျက်မြန်မာနိုင်ငံကြီးရဲ့ဖျက်အကုန်လုံးဖျက်ချဖျက်ချလိုက်တဲ့စိတ်ပြီးတဲ့အချိန်မှာကိုမှတ်ချလိုက်တာပဲဟုတ်လားဗျာကိုသုဒ္ဓဝိပဿနာမဟာစီသတိပဋ္ဌာန်တရားနဲ့အရင်နဲ့မှတ်နေတဲ့ဘုံကြီးဟောနေတဲ့ဘုံကြီးပြနေတဲ့ဘုံကြီးတော့ကိုဝိပဿနာပဲမှတ်တာပေါ့ဟုတ်လားဗျာဝိပဿနာပဲမှတ်တဲ့အချိန်မှာဟာပရိသတ်ရေသေပါတော့မယ်ဆိုရင်အသိစိတ်နဲ့မှတ်တာဒီအလွန်မြန်ပါဗျာသေတော့မယ်အဲ့တော့အချိန်မရှိတော့ဘူးသေတော့မယ်ကဲမသေခင်သေးတော့ငါအမှတ်လေးနဲ့သေပါမယ်အမှတ်လေးနဲ့သေပါမယ်တကယ်ပေါက်နေတဲ့သွေးပေါက်နေရဆိုတဲ့နေရာကိုစိတ်ကမှန်းဒီနေရာကိုပဲအာယုံပြုတ်ပြီးတော့မှတ်လိုက်တာမိနစ်ဆိုတာအများကြီးပေါ့အများဆုံး2မိနစ်3မိနစ်ပေါ့အဲ့လောက်ကိုပဲမှတ်လိုက်တာဝိညာဉ်ဥပဒနာသတိကြောင့်မှတ်လိုက်တာအောင်းမလေးပရိသတ်ရေသမာဓိရချက်ချင်းတည်သမာဓိချက်ချင်းတည်လိုက်တဲ့အဲ့ဒီဝေဒနာရဲ့ပါစတော်မြတ်ကြီးညွှန်တဲ့တိုးမှုသဘောကိုသိအောင်မှတ်၊ကျော်မှုသဘောကိုသိအောင်မှတ်၊တည်နေတဲ့သဘောကိုသိအောင်မှတ်၊ပြတ်သွားတာကိုသိအောင်မှတ်ဆိုတဲ့ဝေဒနုပဒနာသတိပဒနာရဲ့တိုးမှု၊ကျော်မှု၊ပြတ်မှု၊ကုန်ဆုံးသွားမှုအတိတ်ပေါ်မှုဒါကိုစောင့်မှတ်လိုက်တာပြိဿယ်သိတာဘောတမာတိယငြိမ်နေတဲ့အခါကျတော့သိစရာသလိုတစ်ခုပဲကျန်တော့တယ်။ဘာလဲဆိုရင်တိုးနေတာပဲသိတော့တယ်။ကျော့သွားတာလား။မကျော့ပါဘူး။ဘယ်ရောမလဲတကယ်သွေးကြောပေါက်လို့ဒီမှာအာယုံညောရည်တော်တော်များများပေါ်မှာဖြီးပြီးတော့နောက်ဆုံးသူကနှစ်နာရီသေးမယ်ဆိုတော့ဒီသွေးထွက်နှုံးအတိုင်းကသူထွက်နေတပြေးတပြေးနဲ့သူ့သွေးကိကနှစ်နာရီဆိုရင်သူရှိရမယ်3.5 mm ကိုရောက်တော့မယ်ဒါဆိုရင်သူသေးရမယ်3.5 mm ပြည့်သွားရင်သူ့နှလုံးညောကအဲ့ထက်မှပါသွားပြီနှလုံးညောဖုံးမှတော့ရှင်းမအောင်ပါလားသူကဒါနဲ့ချိန်ထားတာဆိုတော့ကံကောင်းတော့မှဆိုဗျာကျန်တဲ့အကျိုးတွေအကုန်ဖုံးပြီးတော့နှလုံးကြောမဖုံးနိုင်တတိမမိနိုင်ဒီနှစ်ခုလေးကကိုကတ်ချင်နေတာတတိကလည်းလုံးဝမမိတာပြိတိုင်းအအောင်ကောင်တတိအဲ့အချိန်လေးကမမိအခုကမှနည်းနည်းမိနေနေတယ်အဲ့တော့လုံးဝတတိမမိတတိမမိတော့အဲ့တတိမမိတာကခြေစူးတရားပဲအဲ့တတိမမိတော့မှန်ရင်မှန်ရင်နဲ့ဟာခုနကပြောဆိုတကယ်ပြတ်နေတဲ့ဝေဒနာစီကိုစိုက်မှတ်တာကတကယ်ပြတ်နေမှတော့ဝေဒနာရဲ့တိုးတာနဲ့ကျောတာမရှိမနဲ့တိုးတာပဲရှိတယ်တိုးတာပဲသိတော့တယ်ဟာတိုးတိုးသိလာတဲ့ကောင်သောသောလုံးကပုံမှန်ခံစားနေရတဲ့နှုံးတဲ့ဒီတွေးရနေပြီးတော့ဖိထားတဲ့အတွက်ခေါင်းကြီးတစ်ကောင်းလုံးနဲ့ဒိန်းဒိန်းဒိန်းနဲ့ဒီလိုမျိုးဖြစ်နေတာ။အိုးချမ်းချမ်းလေနေတဲ့ပုံသာသောသောပိုင်းလုံးကအိုက်ခံစားချက်ကအောင်းမလီတမာဒီနဲ့တကယ်ရသွားရောကျွတ်တို့ဆက်လေလေးနဲ့မော်တော်လေးနဲ့ရေထဲမှာသွားနေတဲ့ကနံရံလေးပြီးတဲ့ကဟိုကဆက်လေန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 ေသွားကြတာတခါလေနံရံမြင်တဲ့ကကိုယ်ဆက်ဆက်ဆက်ဖြစ်နေမှာအဲ့ဆက်တည်းကဒိုင်းနေနေတဲ့အသာတိုင်းပဲအကုန်လုံးကိုဆက်တဲ့ခါကခုံလုံးဖြစ်နေတဲ့အုံနောက်ရဲ့ခံစားချက်တွေအကုန်လုံးကပေါ်လာတော့တပြည့်ပြည့်ကြောက်လာဟာအဲ့တော့အချိန်ကြီးမကောင်းဘူးတမာတိရတဲ့မြန်လိုက်တာမြန်နေမြန်ရောငါကအပြက်အကြီးပဲတိနေပါလားရှုတယ်အဲ့ဒါကြီးကိုပြက်တယ်အနေစာရှုတာပဲမရဘူးတမာတိရတကယ်တည်သွားတော့အဲ့ဒီဝေဒနာရဲ့တိုးနေတဲ့သဘောတစ်ခုလေးကိုသိတဲ့အခါတကယ်ပြက်နေတဲ့ဝေဒနာဆိုတော့ရောမှုလည်းမရှိတည်နေတာလည်းမရှိတကယ်ကိုဆက်တိုက်ပြည့်စည်နေတာပဲတွေ့တဲ့အခါကျတော့ထိလန့်လာတယ်ဟာဖြစ်တော်ဘူးဒီအတိုင်းကငါဆက်သွားရင်ငါ့ကိုတည်မပြောတာလည်းနှစ်နာရီအခုပဲ10နာရီတော့ရှိနေပြီအဲ့တော့10နာရီတော့ရောက်နေပြီဒီတော့ငါအချိန်မကြံတော့ဒီပုံမှန်ကထိလန့်စိတ်တွေဝင်လာပြီဟောအဲ့ဒီအတွေးလေးတစ်ချက်တတိလေးကျော်ပြီးတော့မအားကြရတာနဲ့ဒိုင်းဆိုထိနေစိတ်ကြီးကဝင်လာတယ်အမလေးငါခေါင်းကြီးကိုယ်ညာသွားမှမတည်ဘူးဟောကြောက်စိတ်ကြီးဝင်လာပြီဆိုတော့တမာရီကပြန်ဖမ်းရတယ်ဘီဒီတိုင်းဆိုတော့ဖြစ်တော့ဘူးတမာရီပြန်ဖမ်းပြန်မှတ်ပြန်လာပြန်ပြီးဒီနေဒီဝေဒနာကြီးကျော်အဲ့မှာစဉ်းစားတယ်ငါတော့ဝိပဿနာတက်တက်နေတော့လုံးလုံးစင်မညာမှုတည်းနေစဉ်းစားတာလေးမှန်သွားတယ်ပြည့်တယ်အဲ့တော့မလုပ်ဘူးဝိပဿနာနေတော့မရဘူးဆိုရင်တော့ပြင်းရွတ်ချင်းမယ်ပိယုတ်တယ်ပိယုတ်တယ်ပရိသတ်ကြီးလောဘအဲ့ဒီမှာပါနေတာလေပိယုတ်ပြီဆိုတဲ့အန္တရာယ်မကင်းညင်ဘူးလားကင်းညင်ပါဘူးခင်ဗျာသေပါမယ်လို့ပြောတာတော့ပရိသတ်ကြီးကိုယ်ကမေးတယ်ပရိဘုဇင်တို့ရယောဂကျမ်းမာရှင်ပြောလေရုပ်ပြီးသန္တာလေးသန္တာနာနာသဗ္ဗဒုက္ခဝိနာသိရွတ်တာပဲအဲ့ပေါ်လေရွတ်တော့ရွတ်တာပေါ့ယွရင်ယွရင်နဲ့လောဘပါနေတဲ့အခါကျတော့သမာဓိကတော့မတည်ဘူးဒါလည်းမဖြစ်သေးဘူးကဲဒါဆိုရင်တော့ငါဘာလုပ်လဲအဲ့ဒီမှာဘုန်းကြီးတို့ကပဋ္ဌာန်းကိုတရားဟောတဲ့ထဲတည်းတော့အသက်16နှစ်သားဗုဒ္ဓမကြီးတန်းကိုရောက်တဲ့အချိန်တည်းကအဲ့ဒီအချိန်တည်းကရွတ်တာအဗုဒ္ဓဘိဇယလေးသားပါဠိလိုတော့တနည်းတစ်ခေါက်ဓမ္မမလို့ရှင်တနည်းနှစ်ခေါက်တော့ရွတ်ဖြစ်တယ်အဲ့တော့ပဋ္ဌာန်းကိုရွတ်တော့ပဋ္ဌာန်းရွတ်တော့ကိုယ်သဘောပေါက်သွားပြီကိုကရွတ်တာစိတ်စိတ်ချင်းပြန်ရွတ်တာအခုလို့နှုတ်မှမရွတ်နိုင်တော့ပဲ
စိတ်နဲ့ဟိတုပိစယောစိတ်နဲ့နှုတ်ကရွတ်လို့ယူလိုက်တယ်ပြီးတော့အာရမဏပိစယောစိတ်နဲ့ရှိရပြန်သွားလိုက်တယ်အတန်တော့မထွက်ဘူးပေါ့သို့သောနှုတ်နဲ့ရွတ်တာနဲ့စိတ်နဲ့ကြိုတွက်တာဒီအတိုင်းပဲရွတ်တာပေါ့အဲ့ဒီမှာပရိသတ်ခဏလေးခဏလေးခဏလေးကိုယ်ကလည်းပရိသတ်အဲ့ဒီအချိန်ကျတော့ဘုရားလည်းတကယ်ကိုအာကိုသွားပြီတရားလည်းတကယ်အာကိုသွားပြီကိုအာကိုစရာဒါပဲရှိတော့တယ်ငါသေးတော့ဒါလေးနဲ့သေမှပဲဆိုယူလိုက်တာပြောကျင်တာတော့ပါပဋ္ဌာန်းတရားကိုအခုဖုံးဖုံးပြောသလိုသာရွတ်စိတ်နဲ့ရွတ်ရွတ်နှုတ်နဲ့ရွတ်ရွတ်သမာဓိတည်ဟုတ်တည်မှန်ပါပါခင်သမာဓိတည်ဟုတ်တည်အဲ့ဒီသမာဓိတည်တခေတ်ကိုဇာအဆင့်ရှောင်သွားတယ်ဆိုတာမျိုးကြတော့ဘုံဘုံတို့ပြောနေပြောရဲပါလေသို့တော့ဟာအရှင်ဘုရားအဲ့ဒီအဆင့်ကဒီလိုမျိုးအထင်ကြီးလို့ပြောတာလောကမဟုတ်ပါအဲ့ဒီသမာဓိကဘလောက်ရလဲအနန္တရသမန္တရပစ္စည်းလောက်ရောက်ပြီဆိုတဲ့အချိန်မှာခုနကပြောတဲ့ရူပဇာအရူပဇာနာလောကီဇာသမာဓိ၈ပါးလုံးကဘာဆိုတာခေါင်းကြီးတို့မပြောရဲဘူးဘုရားပြောတယ်နော်စကားခန္ဓာတွေအထင်မကြီးနဲ့အထင်ကြီးကိုပြောတာမဟုတ်ဘူးလုံရင်အားလုံးရတယ်ဆိုတာတခုတော့ရင်းရင်းပြောလို့ရတယ်အဲတော့ပြောချင်တာကသူများစီကိုသွားအားကိုတောင်းနေမယ်ဆိုတာကိုယ်တိုင်လုပ်ဖို့ပြောချင်တယ်မှန်ပါဗျာရွှေလိုက်တာရွှေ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 ဟာဟန်ကြပြီဘယ်လောက်ကြီးဟန်ကြသွားလဲတီလာတဲ့သမာဓိကငြိမ်ကြသွားလိုက်တာပြိတိုင်အဲ့ပြည့်စရာလေးဒီသာရွတ်တဲ့တည်းကသမန္တရလောက်ပဲရောက်သေးတယ်ကိုယ်ကိုခံစားချက်ကိုပြန်ရှာနေရပြီ။ကဲစဉ်းစားကြည့်လိုက်ပဋ္ဌာန်းကိုရုပ်ပြီဆိုတဲ့ဟောဒီကိုတော့ဝေဒနာကိုအာရုံပြုတ်သလား။မပြုတ်ဘူးဝေဒနာကိုခွာထားပြီးတော့ဒီပဋ္ဌာန်းတရားမှာပဲရှင်းပစ္စည်းနောက်ပစ္စည်းကိုရှားမလတ်အောင်ကိလေသာဝေဒနာကိုယူလိုက်လို့ရတဲ့သမာဓိဖြစ်တဲ့အတွက်ဟောဒီခန္ဓာကပြတဲ့ခန္ဓာကပြီးတဲ့ဆင်းရဲမှန်တယ်ဗျတခုမှမရှိဘူး။မှန်ပါပါ။ဟာဒါကောင်းကြီးတယ်ဟာကိုယ်ကိုပြန်တွေးနေတာတော့ရက်နေတာရက်နေတာရှေ့ဆက်မရွတ်သေးဘူးဘလောက်ရအဲ့တမာကြီးတီးသွားလဲဆိုတာပြန်ဆက်ဟာငါစီးဥပေါ်ရောက်တော့ငါတီးတော့မယ်ဆိုတော့ဒီမှာခေါင်းထဲမှာသွေးကြောပေါက်နေဆိုပြီးငါရွတ်နေတာတော့ငါဘာဖြစ်နေမှလည်းမရှိပါလားတီးစိတ်လေးတစ်ခုပဲကျန်ဟာဘာဖြစ်နေမှလည်းမရှိပါလားအဲ့နဲ့ဟာခေါင်းဆိုတာရတာငါပျောက်နေပြီခေါင်းရဲ့ဖိတ်ဆက်တဲ့ဇာမလို့ငါမရွတ်ခင်တော့ငါရဲ့ဘေဘက်လက်ကိုညာဘက်လက်နဲ့ငါဆွဲတာလေဟာငါတက်ပြန်ပါလေကိုယ်လည်းကိုယ်ဒီလိုရှားနေတာဟာလည်းပဲမာလေဟာလက်ရှာတွေ့အဲ့တော့မင်းတိုင်းလက်နဲ့ရှာလို့မတွေ့ခေါင်းရဲ့ခံစားချက်လည်းမတွေ့သလိုစဉ်းစားရနေခုနပြောသလိုရက်နေပြီနော်ဒါအဲ့ဒါဒီတဲမှာတည်နေတဲ့တမာရီကြားထဲမှာအဲ့ဒါတော့တွေးနေရတယ်မှာတမာရီမပြတ်သေးဘူးတွေးနေတယ်ဩဒါကြောင့်မြတ်စွာဘုရားပဋ္ဌာန်းတရားကိုပြီးတမဆင်းရင်လည်းဒီပဋ္ဌာန်းတရားရုံတဲ့အချိန်မှာရုံကြီးတော့ချုပ်တယ်ကွန်ပျူတာဆိုတာဘုရားစိတ်တော်တွေခုလိုကြီးပြီးတော့ရုပ်တော်တွေကြီးနေတာတွေကရုပ်တော်ကနေထွက်လာတဲ့ခန္ဓာကိုယ်ကအသွေးသက်သားဓာတ်ကနေကြီးနေငှားနေပြီးတော့ဒါပြီးတော့ရောင်ကြီးတော်ကွန်ပျူတာဖြစ်မှာပေါ့အမဲအလောက်တော့စဉ်းစားလို့ရနေတယ်မှန်ပါပါဘုရားအဲ့တော့ကိုယ်စိတ်ထဲမှာလေအမလေးမတည်သေးရင်ကောင်းပါတကယ်တကယ်သာအီမန်တန်သောသစ္စာစကားကြောင့်လုံးလုံးစင်မတည်ပါနဲ့ဦး၄၈၀လောက်တော့နေရပါစေဟုတ်လားလောကကြီးကိုပြောပြခြင်းနဲ့လှုပ်ခြင်းနဲ့အများကြီးကျင်ပါလေအဲ့ဒီမှာလေစဉ်းစားလိုက်တာဩဟာလို့တို့တွေတို့ဒီတိုင်းရင်းပဲတည်ယူတာဆွဲရင်းတို့ဆွဲလာတာဟာဝိပဿနာဟိမမမဟာတမထာလို့ပထမလုံးနေတဲ့အချိန်ကုန်နေတာခန္ဓာလေးပြန်လဲဦးမှတန်တာလေးဦးဟောတာတို့ဒီတိုင်းရင်းစိုက်မမဟောတော့မဖြစ်တော့ဘူးလူတွေလုံးဆိုင်တာလေးတော့လုံးလို့ရပေးမှဖြစ်တော့မယ်အဲ့အတိအဲ့အရာပေါ်မှာလည်းဖြစ်နေတာစဉ်းစားလို့ဒီပထမရွှေ့ရင်ဒီလိုမျိုးရတယ်တမာတိရတယ်တမာတိရရင်စိတ်တွေကြည်လင်ချမ်းရည်တယ်ဆိုတာကိုယ်ကိုယ်နဲ့သိလိုက်ပြီထာကြောင့်ပြောလို့ရတာတမထကမ္မထံတစ်ခုကိုစူးစူးဆိုင်ဆိုင်ဆွေဆွေမြင်းမြင်းတာတကယ်ကိုဗုဒ္ဓနီးကြတဲ့စနစ်တရားရွတ်ဖတ်ပွားများကြည့်ပါကျင့်သုံးကြည့်ပါဟာပိုင်းတိုင်းလောကီအတွက်ဘာမှမစဉ်းစားနဲ့သူ့ရဲ့တည်ကြည်လာတဲ့တမာတိတည်းတကယ်ကိုအကျိုးတခုဖြစ်တယ်မှန်ပါပါဗျာအဲ့ဒီကြမှာဘုန်းကြီးနေပြန်ပြီးတော့ဗာနဲ့စဉ်းစားရတယ်ဩငါဓာကြီးကိုตายရနေပြီตายရတာမှလေအချမ်းသာလိုက်တာကဲအေးစေးလို့ဘလောက်ထိတောင်းလိုက်တယ်တည်နိုင်နေကောင်းသားပဲခုလောက်ကြီးကြီးလေးနဲ့တည်မတော့ငါမကောင်းနေနေရတော့မရောက်တော့ကိုယ့်ကိုယုံသွားတယ်မှန်ပါပါအဲ့ဒါလေခံစားရခံစားရနေပြိဿကြီးဟာဒီသမားကြီးကလည်းမကြနိုင်နောက်ဆုံးတော့ဩဘုရားဟောတာတဲ့တရားတွေငါသိရတယ်ကျင့်တတ်နေလို့မဖြစ်ဘူးဟောဘုံခဏခဏပြောတယ်ယုကနတ္တနီအတွဲလိုက်အတွဲလိုက်တော့သွားပါပဲခုနကပြောတယ်ရလာတဲ့သံသမာဓိကိုသမာဓိနဲ့ပဲကျင့်တဲ့ဆန်ချမ်းသာနဲ့ကျင့်တဲ့သွားရင်လမ်းဆုံးသွားပြီ
ဲ့ဒါကိုသူကသိထားတဲ့အတွက်ဩဒီမှာမြတ်စွာဘုရားကပြောထားတယ်ဟောထားတယ်ပထမဇံကိုရောက်လာရင်အဲ့ဒီပထမဇံကိုပြန်ပြီးတော့အနိစ္စဒုက္ခအနတ္တဝိပဿနာပြန်ရှုအဲ့ဒါဆိုရင်အဲ့ဒီသမာဓိဒီဝိပဿနာဘက်ကိုကူးလိုက်မယ်ကဲငါအမှတ်မှပဲဆိုတော့ကိုယ်မှာတိနေတယ်ကြည်နိုးနေတယ်စိတ်တစ်ခုပဲရှိတာဆိုတော့တိတာတစ်ခုအဲ့ဒီမှာမာသီဆိုတော့ဘုရားရဲ့နေနဲ့ဝိပဿနာပြန်ကူးလိုက်တာတိတယ်တိတယ်တိတယ်ဝန္တာတယ်ဝန္တာတယ်ဝန္တာတယ်ရှင်းတတ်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 တယ်ခေါ်လိုက်တာကျင်းတဲ့မှတ်လိုက်ဝန်တာနဲ့မှတ်လိုက်သိတယ်မှတ်လိုက်တယ်မှတ်လိုက်တာမှတ်ကြရကိုယ့်အကောနာမည်တဲ့အမျိုးမျိုးတင်မှတ်လိုက်တာဝိပဿနာဘက်လည်းရအောင်တော့ပြောင်းသွားတယ်။ဘာဖြစ်လဲလဲဝိပဿနာသမာဓိကျတော့ကိုယ်မှတ်နေတာကစောစောကပြောတဲ့သမထဝါဝနာသမာဓိကနေလာတာကိုကဝန်တာရင်လည်းဝန်တာတယ်ဝန်တာတယ်ဝန်တာနေတဲ့စိတ်ကလေးရဲ့တခါတည်းရှင်းစိတ်နောက်စိတ်ဖြစ်ချုပ်သွားတာနောက်စိတ်ဒီပေါ်လာတာဖြစ်ချုပ်သွားတာဒါကိုသိအောင်မှတ်တာကိုအဲ့ဒါကိုဝန်တာတယ်ဝန်တာတယ်မှတ်ရတာဒီကကျင့်တ်ကြည်နွန်းသွားတယ်ကြည်နွန်းတယ်ကြည်နွန်းတော့တိတယ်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 ပဲဒါလည်းပဲရှင်းသိစိတ်နောက်သိစိတ်ကိုဆက်အောင်တော့မှတ်လို့ရသေးတယ်သို့တော်တဲ့မှတ်ရင်မှတ်ရင်လည်းပဲဝိပဿနာဘက်ကိုသွားတဲ့အခါကျတော့သမာဓိအားကျသွားတဲ့အချိန်မှာဘွားကနေဒီယုတ်ကြီးကပြန်ပေါ်လာတာသို့တော်လုပ်ရမယ်လုပ်ငန်းစဉ်ဒီအဲ့ဒီအတိုင်းလုပ်ရမှာပါအလုံးကိုပြောပါနဲ့ပဋ္ဌာန်းတရားပဲရွတ်ရွတ်ခုံတော်ဝဲပွားပွားပိတ်တရားပဲရွတ်ရွတ်မိမိရဲ့ရွတ်နေတဲ့စိတ်နဲ့ရွတ်ရွတ်နှုတ်နဲ့ရွတ်ရွတ်နေတဲ့ရှားမှာကိလေသာခိုးခွင်းမရအောင်အခုပြောဆိုလို့ဒီစနစ်တရားရွတ်ရင်သမထဘာဝနာထဲမှာဟောဒီဗုဒ္ဓလုံးတတိလိုဓမ္မလုံးတတိလိုကတကယ်လုပ်လို့လည်းရပါတယ်လုပ်ချိန်လည်းရပါတယ်မရဘူးလားရပါတယ်အဲဘုန်းကြီးတို့ပြောနေတာကသမထယာနိကနန်းကိုလျှောက်လှမ်းပြီးတော့မိမိတို့သွားရမယ့်အခြေအနေဆိုရင်လည်းတမထဘာဝနာတွေကအခုဗုဒ္ဓနုတ္တိဓမ္မနုတ္တိတော့ကိုလုံးဖြစ်အောင်လုပ်ကြသမ်းပါဒီတိုင်းမနေပါနဲ့မှန်ပါပါအသုံးချတတ်ရင်ပြိဿယေဟိုဘက်နိဗ္ဗာန်ကိုသွားမယ့်လမ်းကိုကုလို့မရဘူးလားကုလို့ရပါပါဘုရားအေးအသုံးမချမယ့်ဒီမှာပဲနေရဆိုတော့ဒါလေနေမှာပေါ့ကိုကလွတ်ချင်တာလားလဲချင်တာလားလွတ်ချင်တာပဲလွတ်ချင်တာဆိုတော့လွတ်တဲ့စိတ်နဲ့လွတ်ရမယ့်အလုပ်ကိုလုပ်မှာပေါ့အယောင်သမထဘာဝနာကိုအဲ့ဒီလိုစနစ်တကျပွားပါဒါခွန်ကြီးတို့ပြောတဲ့ထဲကသမထဘာဝနာကိုပွားရင်စောစောပြီးဇံလောကီဇံကိုရနိုင်တယ်ဆိုတာလေတကယ်ကိုရနိုင်တာမှန်ပါပါဒါကတကယ်ကြုံရတဲ့အဖြစ်နောက်ထပ်ဒီတဲ့ပြန်ပြောစရာတော့တကယ်ကြုံတဲ့ဘုဒ္ဓကပြောတယ်သူများစိတ်ကိုတည်တာမျိုးတို့ဒိဗ္ဗသကုဒိဗ္ဗသောတအဘိညာဉ်မျိုးလောက်တော့ခွန်ကြီးတို့မပြောရင်တခါတခါမှာပေါ့လေကိုယ်စိတ်ကိုလာပြီးတော့နှုတ်ဆွနေသလိုမျိုးတခါတခါမှာကိုယ်စိတ်ထဲမှာပေါ်လာတာမျိုးဒီပေါ်တဲ့အတိုင်းဖြစ်တာမျိုးဒီစိတ်ဆွာအားအနေနဲ့လေဟောဒီယူချင်းဖတ်ချင်းဘုံတော်ပွားများခြင်းဟာတကယ်ရပါတယ်မှန်ပါပါဘုရားစဉ်းစားကြည့်လိုက်ပေါ့မြတ်စွာဘုရားရွှေနှုတ်တော်နဲ့ထွက်ခဲ့တယ်မြတ်စွာဘုရားရွှေစိတ်တော်နဲ့ဆင်းရင်ခဲ့တယ်ရွှေနှုတ်တော်ထွက်တာမှာအဘိဓမ္မာ9ကျန်တခါလေတဝါလုံးလုံးဟောခဲ့တာရွှေနှုတ်တော်ထာနဲ့ဒီစကားကိုကိုယ်နှုတ်ထဲမှာထည့်နေတာဘလို့မြန်မင်္ဂလာရှိနေကိလေသာကင်းတဲ့မြတ်စွာဘုရားရဲ့ရွှေနှုတ်တော်ထာစကားကိုဟောဒီပါဇက်ထဲမှာနေတိုင်းရွတ်ပွားနေတဲ့အတွက်ဟောဒီနှုတ်ခမ်းသည်နှုတ်ဆွားအားတွေညာရင်တက်ပါတယ်နှုတ်ဆွားအားတက်တယ်ဆိုတာလည်းပဲတခါတခါမှာပြိဿယေကိုကတောင်းကောင်းတာပဲဒီမကောင်းဟာဒါလေးတော့ဖြစ်ရင်ကောင်းမှာကွာတို့ဒါလေးလုံးကြရအောင်ဆိုရင်ကိုယ်စိတ်ကဖြစ်တာကိုကိုယ်နှုတ်ကထွက်လိုက်ရင်ကဲဒါလေးလုံးကြဆိုဆိုဖြစ်သွားတာများပါတယ်မှန်ပါပါမကောင်းတာဆိုရင်လည်းဒီအာဒါလေးခင်းဆိုင်လိုက်အောင်ဆိုရင်တခါတခါများဆိုရင်တချို့တကမဆိုရင်မလီဘုံဘုံရင်အဲ့ဆိုပြန်မပဲဘုံဘုံပြောတယ်ဆိုမြန်သုံးလုံးပါအဲ့နဲ့ကလေးခင်းဆိုင်ဝင်ကလေးကျမရဲ့ဒီချင်းကကလေးတွေခင်းဆိုင်မဲ့ချင်းကိုကတော့အကြောင်းမဲ့အဲဘုံပြောလိုက်တာဒါမဲ့သူကအာတော့တော်မှာပဲတော်မှာပဲမလီဖုံဖုံပြောရင်ဖြစ်တယ်လို့လုံးဝနဲ့ကောင်းတာဆိုတော့အဟုတ်ဖြစ်တာမကောင်းတာဆိုတော့အဟုတ်ဖြစ်တာဆိုတော့တပြီးတော့တော်မှာပဲကိုရီးယားကလေးကိုအာရုံပြုမှပဲဆိုဆိုတာသူတို့ကသတိထားတယ်ကိုကအဲ့ဒါမျိုးရဲ့ခုနပြောစိတ်ထဲမှာကိုကအမတ်မရှိပဲနဲ့နှုတ်ကပြောနိုင်တယ်ပဲနှုတ်ဆွားကပါနေတာအဲ့ဒါမျိုးလည်းပဲတကယ်ရနိုင်ပါတယ်ဒါလေးကဘုန်းကြီးကိုအထင်ကြီးဖို့ပြောတာလုံးဝမဟုတ်ဘူးနော်အထင်ကြီးနေဘုန်းကြီးလည်းပဲလုံးနေတဲ့အချိန်ရမယ်မလို့ရင်မရပြောလို့ဒါကဒီသမထကမ္မထာများသည်ကမ္မထာ40ဒီလူတိုင်းခွန်ကြီးတိုင်းလုပ်ခွင့်ရှိတယ်လုပ်လို့ရတယ်လုပ်ရင်ကြည်မျက်မှောက်ဘဝမှာပဲတကယ်ရတယ်အဲ့ဒါကိုပြောတာမှန်ပါပါဟုတ်လားအဲကြောင့်နောက်ပိုင်းရရင်ဝိပဿနာတွေပဲဟောရမှာဖြစ်တယ်သမထဘာဝနာကိုအရင်ပြောတာ
အဲအလုံးတို့ဓမ္မဆွေတော်မျိုးတော်ဒီတမထဘာဝနာကိုပွင့်ရင်းနဲ့ရလာတဲ့တမာတိကိုစံချမ်းသာကိုဝိပဿနာမှတ်ရင်းနဲ့သွားတဲ့တမထယန္တိကလမ်းဇန်လမ်းနဲ့လည်းသွားလို့ရပါလေ။အသုဒ္ဓဝိပဿနာဖြစ်တဲ့ဝိပဿနာတစ်ခုတည်းကိုပဲဒီဇိုင်းမမဲ့ရှုရင်းနဲ့ဝိပဿနာဉာဏ်မဉာဏ်ကိုဉာဏ်နဲ့ရရင်းနဲ့လည်းနိဗ္ဗာန်ကိုသွားလို့ရပါလေ။သိကြတာတစ်ခုကတော့ဝိပဿနာဉာဏ်ကိုအခြေခံရှုပွားတဲ့ပုဂ္ဂိုလ်များကြတော့ဟောဒီယုံနယ်ရဲ့အပြည့်ဆိုတာကိုစောစောကပြောတဲ့အတိုင်းမြန်မြန်မြင်ပါလေ။အေးမြန်မြန်မြင်တဲ့အတွက်သူတို့ကတော့တကယ်အားထုတ်ပြီဆိုရင်တရားတွေ့တယ်။တရားတွေ့လွယ်တယ်။ဝိပဿနာယနိလမဟုတ်ပဲသမထဘာဝနာကိုအရင်ပွားတဲ့ပုဂ္ဂိုလ်တွေကြတော့ကုလကပြောတဲ့တမာတိအဆင့်ကိုရောက်တဲ့အချိန်မှာကိုကဟိုဘက်ဝိပဿနာဘက်မကိုရင်အဲ့ဒီမှာကိုယ့်ဟာကိုမန်တက်တက်ပါကြတဲ့မန်တက်တဲ့ဘဝင်းတက်တဲ့ဘုန်းကြီးတို့ခဏခဏဖြစ်ကုန်လေဘုန်းကတကယ်နောက်ပိုင်းကျတော့တရားကြီးတော့လမ်းမမီးနဲ့ဘုန်းနဲ့တပည့်တော်ကဝိပဿနာပဲအားထုတ်လို့ဝိပဿနာကိုပေါ်ကြိုက်တယ်မှန်တယ်လို့ဝိပဿနာကကိလေသာကိုတခါနဲ့ဖြတ်တာသမထဘာဝနာကကိလေသာတွေမှာပြန်ပြောင်းသွားတတ်တယ်ဟောကကိုယ်ဆွမ်းအားလေးတွေတက်လာပြီဆိုတဲ့အခါကျတော့နောက်ပိုင်းရွတ်တာဖက်တာတော့မှငါစိတ်တည်းနေနေလေးနေနေငါနေနေတော့ပြန်ပြီးတော့တမာတိလေးထောင်ပြီးတော့နေနေအကျမ်းမြင်နေရအောင်ပြန်တော့မှာစိတ်သွားလေးပြန်တော့မှာပဲဆိုရင်လောဘမပါအောင်လားတဏပြန်ကတ်သွားတတ်တယ်ကိုယ့်အကူတော့တစ်ခါတစ်ခါသတိထားတယ်ခါကြမလေးငါလည်းရွတ်တာကျွတ်နေတယ်ငါဘုရားစီလိုချင်လို့တောင်းနေသလိုဖြစ်နေတယ်သတိထားတယ်ဒါကြောင့်ဝိပဿနာယာလိကနဲ့တွားရင်တော့မှတ်အားကောင်းလို့ဉာဏ်အားတက်လာရင်သူကကိလေသာတစ်ခါနဲ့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 ဖြတ်တော့ဖြတ်တော့ဖြတ်တော့သွားလားဒီသမထယာနိကနဲ့သွားတယ်ဆိုရင်တော့သူကကိလေသာကိုဖျက်တဲ့အစဉ်ကနောက်မှာသမာဓိရပြီးပြီအဲ့ဒီသမာဓိရပြီးတဲ့အချိန်မှာအဲ့ဒီမှာဝိပဿနာဘက်ကိုစမှာဒီသိနေတဲ့စိတ်လေးပေါ်မှာမမြဲဘူးဆိုတော့စသိအောင်လုပ်ရတာကိုကျန်နေတဲ့သိစိတ်လေးကမမြဲဘူးအနေစာပဲဟာအနေစာပဲအနေစာပဲဆိုတော့သိအောင်ဉာဏ်ထဲမှာပေါ်အောင်ပြန်ရှုရတာကြတော့သူကသမာဓိရပြီးမှကိလေသာကိုဖျက်တဲ့အလုပ်ကစတာဒါကြောင့်လေတယ်လေတယ်ဆိုတော့အဲ့ဒါပဲလုံးလုံးလုံးနဲ့လင်းနေတာတွေမတွေ့ဘူးလားတွေ့ပါရဲ့ဆိုးဆိုးပြောသလိုသွားရင်သွားရင်လည်းဂျိတ်တာသွားရင်သွားရင်လည်းယောဂီအောင်နဲ့လာနာမဲ့လိုင်းလိုင်းတော့ကျတော့ဆရာမဆရာမနဲ့ဘာလို့မလီသူကအချမ်းမြင်နေရတယ်ဟောသူကအဲ့ဒါကိုတရားသိပြီးတော့တာယာသွားတာအများကြီးပဲဆက်ကြောင်းတမာတိကိုထူထောင်တဲ့နေရာမှာဝိပဿနာယာနိကမဟုတ်တဲ့သမထယာနိကနဲ့သွားရင်ဆန္လန်အဲ့ဒီဇာတိအမြင့်ဆုံးမြမချမ်းသာပဲရမယ်မြမချမ်းသာပဲရမှာဖြစ်တဲ့အတွက်ကြောင့်တို့ဓမ္မဆွေတော်များလိုချင်တဲ့ခန္ဓာဒုက္ခကင်းငြိမ်းတဲ့တရားဆိုတာရပါမလားမရပါဘူးခန္ဓာဒီကင်းတဲ့တရားရပါမလားမရပါဘူးမရဘူးသို့တော့မရတဲ့အတော့အဲ့ဒါကြီးတပည့်တော်တို့မလို့ရတော့ဘူးလားလို့ပဲယောက်ကအခုလှုပ်ခိုင်းတာလားမလှုပ်ခိုင်းတာလားလှုပ်ပါဝိပဿနာတရားကိုအာမထုံနိုင်သေးလို့ဆိုပြီးတော့ခန္ဓာကိုယ်ကြီးကိုနှုတ်ကြီးကိုရုပ်ကြီးကိုဒီတိုင်းအလကားမထားပါနဲ့ဘုရားနှုတ်တိလေးပွားပါသမန္တတိတိရွတ်ပါဖတ်ပါအဲ့ဒီရွတ်တာဖတ်တာဒီသို့ဓမ္မဆွေတော်မျိုးတော်တို့လက်တွေ့ဘဝမှာသိကြတာတခုကတော့ဘဝဆင်းရဲကနေကာကွယ်ဆောင်ရှောက်ပေးတယ်မှန်ပါပါဘဝရဲ့လိုအပ်ချက်ချမ်းသာတွေထဲမှာအများဆုံးကျမ်းမာရေးနဲ့ပတ်သက်တဲ့ချမ်းသာတခုကတော့သိကြပါ့မရဘူးလားရပါပါရတယ်ဒါကြောင့်သမထကိုပဲလုံနိုင်တယ်သမထလုံဝိပဿနာကိုလုပ်နိုင်တဲ့အပွားတွေအားအချိန်ပေးနိုင်တဲ့တွေ့ဆိုတော့ဝိပဿနာကိုလုပ်ပေါ့တရားနာမယ်ဘယ်လိုပေးတာလဲကိုယ်နဲ့လိုက်တာကိုယူပါကိုယ်နဲ့မလိုက်တာယူထားတဲ့အခါကျတော့ကြောက်မသွားဘူးလားမှန်ရင်လိုက်တော့လိုက်ချင်တဲ့ဆေးရဆိုကျမတို့ဓမ္မခံနိုင်ဘူးဘုန်းကြီးလည်းချောင်းနေတာအမှမပြောနဲ့ဘယ်ဘုန်းကြီးမှလည်းမပြောနဲ့ကိုယ်မလိုက်နိုင်ရင်မလုပ်သေးနဲ့ဘူးသို့တော့လိုက်နိုင်ပြီဆိုရင်တခုတော့ကိုယ်နိုင်လိုက်တာကိုယ်ယူပါတမထအောင်နိုင်နိုင်တမထအောင်လုပ်ဝိပဿနာကိုနိုင်နိုင်ဝိပဿနာကိုလုပ်ရှင်းရှင်းလေးပဲကိုကအိုနာတိဒုက္ခလွတ်ခြင်းနဲ့နိဗ္ဗာန်ချမ်းသာကိုလိုချင်တာဆိုရင်တမထယာနိကနဲ့ဝိပဿနာဘက်ကိုကိုးပြအောင်ကူးပါမှန်ပါပါတမထလေးမှာပြောနေမယ်ဆိုရင်အမြင့်ဆုံးဇန်ချမ်းသာနဲ့အမြင့်ဆုံးမြမချမ်းသာပဲရမှာဖြစ်တဲ့အတွက်အိုနာတိမလွတ်သေးပါဟုတ်တယ်မလားအားတပည့်တော်တို့ဩနာတိမလွတ်ရင်ဒီဘဝအချိန်ကြီးကောင်းကောင်းနဲ့လှုပ်ရှားလို့ရရင်တော့တော်ပြီဘုရားဆိုတဲ့ခြားဟုတ်လားဟုတ်ပြီလားဒီဝိပဿနာတရားကိုရောက်ပြီဆိုရင်တော့ဝိပဿနာဉာဏ်ပြီးရင်မဉာဏ်ပုံဉာဏ်သိသိသိလာမယ်အဲဒါကြောင့်ဒီကနေ့အများကြီးပဲပြောချင်မရဘူး
ဒီကနေ့ဒီလောက်ဆိုရင်သဘောပေါက်ပြီသမထဘာဝနာဟာအချီးနီးလားတန်ဖိုးရှိလားတန်ဖိုးရှိပါရဲ့ခင်ဗျာတန်ဖိုးရှိအောင်သုံးရင်တန်ဖိုးရှိပါလေခွန်ကြီးတို့အဲ့ဒီတန်ဖိုးရှိအောင်သုံးခဲ့လို့ရှားလိုက်တဲ့သမာဓိရဲ့အေးချမ်းမှုစိတ်တွေအေးချမ်းတော့သွေးလည်ပတ်မှုတွေကပုံမှန်လေပြီးတော့ဘယ်အချီးဘလို့ပြိတ်သွားလဲတရားရဲ့တကောဆွမ်းအားဘုရားကိုတကယ်ယုံကြည်တဲ့စိတ်ဓာတ်ရဲ့ဘုရားကပေးတဲ့ဆွမ်းအားကိုယ်ကိုယ်တိုင်ကလည်းတန်ခါတစ်ပါးဖြစ်တော့ချဲတန်ခါဒီနဲ့ကိုယ်တန်ခါရဲ့ဆွမ်းအားကြောင့်မင်းလားကိုယ့်ရဲ့လုံကြီးကမှန်သွားတာလားမသိဘူးနှစ်နာရီသေးပါမယ်ဒီသွေးဒီတိုင်းထွက်နေရင်သွေးကခဲပြီးသွားတော့မယ်ဆိုတဲ့စကားဒီမိုးလင်းတဲ့အချိန်လုံးဝမှားသွားပါလေဒါကြောင့်ဘုန်းကြီးတို့ဒီယူကနတ္တဒီဖြစ်တဲ့အခုသမထဘာဝနာပဋ္ဌာန်းတရားရွတ်ဘုံတော်ဒီပွားရကနေရတဲ့သမာဓိကိုသိစိတ်လေးကိုဝိပဿနာပွားရင်ပွားရင်နဲ့ပဲတညာတော့ဒီလိုပဲအလက်ကျလှုပ်လာလိုက်တာပရိသတ်ဘိုးလင်းတဲ့အချိန်မှာခေါရီကိုတော့တေမင်းကနေဗလာနေဦးနဲ့ကိုတော့မြန်မာနိုင်ငံမှာစောင့်ရတယ်ရှိရသွားစောင့်ဦးဆိုပြန်လွတ်လိုက်တာဟုတ်လားဒါကြောင့်ဒုတိယနာပရိသတ်များကိုပြောပါနေကိုနဲ့လိုက်တာကိုရှူပြစ်အောင်ရှူပါဝိပဿနာဒီထဲမှာအကုန်လုံးအားထုတ်နိုင်မလားအချိန်ပေးနိုင်မလားပေးနိုင်ပါဘူးတရားရှင်းရှင်းပဲပြိဿရင်တတိယလည်းအားထုတ်ဖို့တတိယနေလိမ့်မယ်ဟောသို့တော်လည်းပဲအချိန်မပေးနိုင်ဘူးစာဝတ်လေးရောက်မလုံနိုင်ဘူးဆိုရင်ဒီတိုင်းကြီးမပြစ်ထားနဲ့မှန်ပါဗျာရွတ်မှပွားရလာလေးလုံရင်လုံရင်နဲ့အေးလေသွားမှကြောက်တယ်ဆိုရင်တော့ရလာတဲ့သမာဓိကိုအခုပြောတဲ့ဝိပဿနာလေးနဲ့တွဲသွားပါ။နောက်နေ့ကျဝိပဿနာမှတ်တဲ့တရားကြီးစပါတော့မယ်။မှန်ပါဗျာ။ခန္ဓာလေးတစ်ပုဒ်ရွတ်ပြမယ်။ခန္ဓာခန္ဓာမနစ်ကခေါ်ထားတယ်။ဓမ္မဟဝေရခတိဓမ္မစာရီ။ရတယ်မို့လား။မှန်ပါဗျာ။ဓမ္မရှင်တော်မြတ်ဘုရားဟောကြားမြတ်ဖို့တရားဒေသနာတော်သည်ဓမ္မစာရီအဲ့ဒီတရားကိုတကယ်ကျင့်သုံးတဲ့သူတော်ကောင်းကိုဟဝေစင်စစ်ဧကံအမှန်တကယ်ကိုပါပဲရခတိဘဝမှာကြုံနေရတဲ့ဘေးမျိုးစုံကကာကွယ်ဆောက်ရှောက်ပေးပါပြီ။အဲ့ဒါပဲ။အဲ့ဒီမှာဘာပါသွားလဲဆိုရင်ခုနကပြောတဲ့ရွတ်တဲ့ဖတ်တဲ့မှတ်တဲ့သမထ။မှန်ပါဗျာ။ဘာပါသွားလဲ။ရွတ်တဲ့ဖတ်တဲ့ဓမ္မောဆိုတဲ့နေမှာဒီနေရာမှာပြိဿရေသမထကမ္မထံတရား40တဲ့ကကြိုက်တာတစ်ခုကိုခြုံလိုက်ဓမ္မရှင်တော်မြတ်ဘုရားဟောကြားတဲ့အတိုင်းကျင့်သုံးတဲ့သမထဘာဝနာ40တည်းကတပြုံမျိုးသောဘာဝနာတရားသည်ဟဝေစင်စစ်ဧကံအမှန်တကယ်ကိုပါပဲဓမ္မစာရီအဲ့ဒီသမထဘာဝနာကိုတကယ်စွတ်စွတ်ဆိုင်ဆိုင်သမာဓိတည်အောင်ပွားများထားတဲ့ယောဂီသူတော်စင်ကိုလက်ခတိဘဝမှာကြုံနေရတဲ့ဒီဆင်းရဲမျိုးစုံကကာကွယ်ဆောက်ရှောက်ပေးပါပြီ။ဒါပဲဟုတ်ပါပါဘုန်းကြီးတို့ကကွယ်ဆောင်ရှောက်ပေးလိုက်တာဘုန်းကြီးတို့ညွတ်တဲ့ဗုဒ္ဓနုဒ္ဓတိဘုရားဂုဏ်တော်ဓမ္မနုဒ္ဓတိတရားဂုဏ်တော်ကနေပေးလိုက်တဲ့သမာဓိဒီသမာဓိကိုတွဲရင်းနဲ့ယူသွားတဲ့မှတ်လာတဲ့ဝိပဿနာဘာဝနာတရားကပေးလိုက်တာပါဒါကြောင့်ပြောလိုတာကသမထဘာဝနာကိုပွားများခြင်းသည်နိဗ္ဗာန်ကိုထိုက်ရိုက်မရောက်သေးတော့လေဘဝမှာကြုံနေရတဲ့စာနေဖို့ဟာနောက်ဆုံးကျမ်းမာရေးအထိအလုံးတို့ဓမ္မဆွေတော်များကိုစီရဲကနေကာကွယ်ပေးပါလိမ့်မယ်။မှန်ပါပါဘုရား။မပြေဘူးလား။ဖြစ်ပါရဲ့ဘုရား။လုံးချီပါ။လုံးချီပါဆိုနမူနာရှင်မရဘယ်မှာပြမလဲပြမနေဟောဒီကိုတော်ကြီး။ပိဿရင်ရွဲ့နေတာမင်းတို့မမြင်ခဲ့ရအောင်လား။မြင်ရပါဘူး။အခုပါနေတယ်။မြင်ပါဘူး။အဲတဲ့သွားပြီမျက်လုံးကြီးလန်သွားတော့မမြင်အောင်လား။မြင်ပါဘူး။အခုမှပိုးပြီးတော့ဝိုင်းဝိုင်းချုံချုံနေ။ကဲပိဿရင်ပြောနေတာကကျန်တာအဝေးကြီးကြည့်မနေနဲ့ဟောဒီဘုန်းကြီးဟာယောဂဝေဒနာခံရလို့ပါးစပ်ကြီးလေးရွှဲမျက်လုံးကြီးလေးလန်းလန်းလာမှပြည့်တယ်ပြန်ပိတ်လို့မရဒီမျက်ရည်ထဲမှာရွှေချောင်းတော်ထည့်ပြီးတော့သူ့အလိုဂုံးဝေးနေနဲ့ဤကြောင်လောက်ခရတာအကျော်တွေပြန်ကောင်းလာမှခွဲထုတ်လိုက်တာပြောတာကအဲ့နောက်ဒီရုပ်ပြက်ဆင်းပြက်ဖြစ်ခဲ့တဲ့ဘုန်းကြီးပေပါတော့ပဲတတ်မှတ်ပြီးတော့အချိန်အောင်ပေးထားတဲ့ဘုန်းကြီးဒီဘာနဲ့လွတ်မြောက်ခဲ့တာလဲဆိုရင်အခုပြောတဲ့ဘဝဆင်းရဲကနေကာကွယ်ဆောက်ရှောက်ပေးနိုင်တဲ့ဗုဒ္ဓနုဒ္ဓတိဓမ္မနုဒ္ဓတိကိုအခြေခံရလာတဲ့သမာဓိကိုဝိပဿနာဘက်နဲ့တွဲကွင်းနေယုဂနန္ဒအတွဲနဲ့တွဲနိုင်ကုလာတဲ့နီးနဲ့ပဲကောင်းနေတာပရိသတ်ကြီးနီးစနစ်ကောင်းကောင်းပညာရှင်တွေရှိတဲ့နေရာမို့လို့ဒါသူ့ဆိုင်ကဒီလောက်ရှိသွားပြီအခုပိတ်သွားပြီအခုတော်တော်ကြီးလာပြီတော်တော်သေးသွားပြီပြောနိုင်တာဘာစီမှလည်းလုံးလုံးမရ
ဘာမှလည်းခွဲလို့မရဘူးအခုတစ်ခေါက်ပြန်သွားတာဒါမိကိစ္ဆာ23ရက်တော့မှပြန်ရောက်တာဟောပြိဿကြီးအခုသွားတော့လေကျုပ်ကောင်းကလို့အထင်းမှကြံနေတာလေးကိုခါမနိုင်ပေါ့ဒီလေသာလေးများပြစ်လို့မရဘူးလားလို့သူကပြောတယ်ဘာမှမပြစ်နဲ့တဲ့ဒီတိုင်းနေတာတော်သေးတယ်လေသာပြစ်ခါမှအကုန်လုံးတို့ချပါတာလိုက်သွားမယ်တဲ့ဒါကြောင့်အာယုံရောတဲ့ဘုံဘုံကဖြစ်လာတဲ့ဌာယာလေးကတစ်ခါကတ်နေတာတစ်ခါလေးကိုထိနေတော့ကမ္ဘာနဲ့သွင်းလိုက်ရင်လေသာရောင်ကြီးကအဲ့ဒီမှာအာယုံရောသွားထိလိုက်တယ်။ဥပမာပါဇက်ကိုလာတဲ့အကျော်ထိမယ်ဆိုရင်ဒီပါဇက်ရွက်သွားရင်ဘာမှလုပ်လို့မရတော့ဘူး။မတည်တော့မှ။အဲကြောင့်ဘာမှမလုပ်ပါနဲ့တဲ့။မင်းသေပါမယ်လို့ပြောတဲ့အချိန်ကတော့မင်းဒီတိုင်းကောင်းလာမှတော့မင်းပြားနဲ့ပဲမင်းနေပါတဲ့။သူကတော့ကိုပြန်ဟောင်းလိုက်နေတယ်။အဲ့တော့ကိုကလည်းအာမဘန်းဒီလောလာ။ဒါပဲပြန်လုပ်ခဲ့ရတယ်။နောက်ဆုံးပရိသတ်ကြီးပြောလို့လာတာဓမ္မောအဝေရကတိဓမ္မစာရိဆိုတာဘဝဆင်းရဲမျိုးစုံကကာကွယ်ပေးတဲ့တရားတွေရွတ်တဲ့ဖတ်တဲ့ပွားများတဲ့သမထဘာဝနာတွေကဗုဒ္ဓနုဒ္ဓတိဓမ္မနုဒ္ဓတိသံဃာနုဒ္ဓတိအနုဒ္ဓတိတရားများတွေတကယ်ကာကွယ်ဆောက်ရှောက်ပေးပါလေ။ဟုတ်ပါဗျာ။ဒါလေးကိုဝိပဿနာမကုနိုင်ခင်မှာတို့ဓမ္မဆွေတော်များလုံနိုင်အောင်လို့လုံချင်အောင်လို့ပြောပြတာပါ။ဟုတ်ပါဗျာ။ကဲဓမ္မောသူစိန်သောဒုက္ခမဝန္တိအဲ့ဒါကနောက်တနေ့အတွက်လာမယ်။ဟုတ်ပါဗျာ။သူစိန်သောနေစဉ်ရသက်ကောင်းကောင်းကြီးရှုမှတ်ပွားများထားတဲ့ဓမ္မတရားတော်သည်ဟောဒုက္ခကိုချမ်းသာစိတ်ချမ်းသာဒီဘဝချမ်းသာဘဝတန်ត្រာချမ်းသာကိုအာဝဟတိမရရအောင်ရွတ်ဆောင်ပေးပါပေ၏ဟုတ်ပါဗျာဟောကိုယ်နဲ့ကဆင်းရဲကလွတ်တာတည်ခြင်းဆင်းရဲကလွတ်ခဲ့တာဒီဘုရားတို့သည်ဓမ္မတို့သည်သမထဘာဝနာကလွတ်လာခဲ့တာအခုဒီချမ်းသာလို့ပါတခါလေးရလာပြီ။ဘယ်ကနေရလာတာလဲ။နေ့စဉ်ရက်ဆက်ပတ်လိုက်တဲ့သမထမဟုတ်တဲ့ဝိပဿနာဘာဝနာကြတော့ကိုချမ်းသာအစစ်စိတ်ချမ်းသာအစစ်ဒီဘဝချမ်းသာအစစ်ဘဝတရားနိဗ္ဗာန်ချမ်းသာအစစ်ကိုပြီးမှာ။မှန်ပါပါဗျာ။ဟုတ်လား။ဒါဆိုရင်သဘောပေါက်ပြီနော်။သမထဘာဝနာကြီးသွားပြီးတော့အဲ့ဒီမှာပဲရှင်းနေနေနိဗ္ဗာန်ချမ်းသာကိုဒုပိဿာမရပါဘူး။နိဗ္ဗာန်ချမ်းသာမရောက်ရင်တို့ပြိတ္တကြောက်တဲ့အိုရာနာရာတင်တာဆင်းရဲမလွတ်ပါဘူးမှန်ပါဗျာအေးအဲ့ဒီသမထဘာဝနာကိုပွားပြီးတော့ရတဲ့သမာဓိကိုဝိပဿနာဘက်ကူးလိုက်ရင်စောစောပြောတဲ့ရှုတဲ့မှတ်တဲ့ဝိပဿနာဘက်ရောက်မလာဘူးလားရောက်ပါပါဗျာရောက်လာရင်ပြိတ္တဆင်းရဲရင်းကလွတ်ယုံနေမဟုကိုချမ်းသာစိတ်ချမ်းသာဒီဘဝချမ်းသာနိဗ္ဗာန်ချမ်းသာစတင်လို့ခြေလှမ်းလှမ်းနေပါပြီမှန်ပါဗျာနာဒုက္ခတိကိစ္ဆတိဓမ္မစာရိဟောဓမ္မစာရိအဲ့ဒီတရားကိုညံတွေးအောင်တကယ်အာထုတ်တဲ့ယောဂီသူတော်စင်ကြတော့နဒုက္ခတိန်နဲ့ဒီဘဝကသင်ကျင်တဲ့အချိန်သည်အပင်၄ပါးတော့ပင်ထောမမရောက်ပါဘာလို့ပါဗျာသူဒီသမထဘာသာလားဝိပဿနာလားဝိပဿနာဝိပဿနာညံတွေးအောင်အာထုတ်တိုင်ခဲ့ရင်တော့ရှုရမသေးကြပြီတဲ့နိဗ္ဗာန်မရောက်သေးပေမဲ့အော်ဒီပုဂ္ဂိုလ်အပင်တော့မရောက်တော့ဒီဝိပဿနာဉာဏ်တရားဉာဏ်ကလေးကနိဗ္ဗာန်မပေါ်သေးဘဲအပေတကားပြိပြီဆိုရင်မဉ္ဇဉ်ဘုံဉ္ဇဉ်ဆိုတဲ့ကဘာကိုရောက်သွားပြီလဲနိဗ္ဗာန်ကိုရောက်သွားပါဘူးနိဗ္ဗာန်ချမ်းသာဒါကြောင့်ဝိပဿနာဉာဏ်မဉ္ဇဉ်ဘုံဉ္ဇဉ်ကြတော့ဟောဤယုတ်တရားဉာဏ်တရားပေါ်မှာတုဒ္ဓဝိပဿနာနည်းနဲ့မှတ်မှတခါတည်းဝင်ပါလေအေးအဲ့ဒီဝိပဿနာတပည့်တို့အချိန်မပြီးနိုင်လို့အာမထုံးနိုင်တယ်လို့ဗျာတတ်တော့တတ်တာလေးနဲ့ပြီးစမ်းမှဆိုရင်တော့ဒုပရိသအလကားကြီးမနေပါနဲ့ရတဲ့ယုတ်တရားဉာဏ်တရားကိုဖျားမိတ်တယ်လို့ပဲဘာသာနဲ့ရှုကြမှတ်ကြမင်းတို့သမထနိုင်ရင်သမထနဲ့မှတ်ဝိပဿနာနိုင်ဝိပဿနာနဲ့မှတ်ဖျားပြုတ်ခဲ့တဲ့ဇာကအဲကြောင့်ကုလေးကပွားထားပါဂုံတော်ကိုစနစ်တကျပွားပထမကြီးကိုစနစ်တကျယွရင်ပွားဗုဒ္ဓနုဒ္ဓတိဓမ္မနုဒ္ဓတိပိုင်နိုင်အမလီအချိန်မရွေးလာနိုင်တဲ့နာကျင်တရားနာကျင်တဲ့အချိန်လာတဲ့ကို့မှာတစ်ခုလေးတော့မပိုင်ဘူးလားမှန်ပါဗျာဒီတစ်ခုပိုင်နောက်တစ်နေ့ကျရင်တစ်ခုထပ်ပေးမယ်မှန်ပါဗျာအခုဘယ်နာရှိမလဲပြည့်ပြီမို့လားတော့ကျေနပ်ကြနော်ဓမ္မောအဝေရကတိဓမ္မစာရိဓမ္မောရှင်တော်မြတ်ဘုရားဟောကြားမြတ်ဖို့တရားဒေသနာတော်သည်ဓမ္မစာရိအဲ့ဒီတရားကိုတကယ်ဝိပဿနာဉာဏ်မဉ္ဇဉ်ပုညာဆိုင်အောင်ကြိုးစားအထုတ်မယ်ဆိုရင်ဓမ္မောအဲ့ဒီဓမ္မကိုတဲ့
ဘုဒ္ဓနုဒရီဓမ္မနုဒရီသမာဓိတိအောင်သံသမာဓိအစိယအောင်တကယ်ပွားများအထုတ်မယ်ဆိုရင်အဲ့ဒီဓမ္မသာရီတရားကိုကျင့်သုံးနေတဲ့သူတော်ကောင်းကိုဟဝေစင်စစ်ဧကအမှန်တကယ်ကိုပါပဲရက္ခတိဘဝမှာကြုံနေရတဲ့ဘေးစင်းရဲမျိုးစုံကကာကွယ်ဆောင်ရှောက်ပေးပါပြီ။သူစိန်သောဤစင်ရဲ့ဆက်ကောင်းကောင်းကြီးရှုမှတ်ပွားများတတ်သောธรรมโอชุติยานันตยาเยมะเมญจินตะโบสิญญะตะโบธรรมะป่ายมุโซเรอนัตตะตะโบโกติอองชุไนเตวิปัตตะนาตยาโนติตองตะเนจีบวะฉันตาบวะตันตระนิพพานฉันตาโกอาวะหะติบวะเรมะมะยะยันอองยั่วซองลุไปบาบิธรรมสารีเอริวิปัตตะนาตยาโกเวရောင်ရဲတင်းတိမ်လိုမနေပဲနဲ့ဝိပဿနာဉာဏ်တွေ့အောင်ကြိုးစားအထုတ်ခင်ရင်တော့အဲဒီလိုမျိုးပုဂ္ဂိုလ်ကြီးကြတော့နတ်ထုတ်ကတိအပေလေးပါတကားပေါက်ကိုပဲတော့မှမရောက်တော့ပါကဲပရိသတ်ဒီထဲမှာတွေ့ချင်တာတွေအကုန်ပါမတော့လားမှန်ပါပါခင်ဗျာဒီတော့အကုန်ပြောလိုက်တဲ့အကောင်းကျိုးတရားများသည်ဓမ္မတရားတော်ကိုသူစိန်နေသူစိန်နဲ့သာကောင်းကောင်းကြီးလေ့ကျင့်ထားတဲ့ဓမ္မေဓမ္မတတရားတော်များ၏အာနိသံသောဒီဘဝမုတ်ချရလိုက်တဲ့ကောင်းကျိုးတရားပါပဲဒီ